ဒါမှားပါပြီဖြစ်နေတယ်အဲ့လိုသူတို့ကနည်းနည်းဒီလိုတွေခင်မိတဲ့အနေအထားမဖြစ်ခဲ့ပဲကိုသူသားကြီးကတော့သူ့လိုမဖြစ်စရာဘူးဆိုတော့မှအဲ့လိုတွေပေါ့အလောကီလိုတော့ဟုတ်ပြီမှာပေါ့လောကုတ္တရာလိုကျတော့ကြီးသန်းနှစ်နာလိုက်တာဒီဗျာဒိတ်ဆိုတဲ့စကားတွေတော့မကြဘူးလို့အောင်အတိတ်ပဲကိုနားမလည်လို့အောင်ဒီလိုတွေဓမ္မစခန်းတစ်ဝက်ပြည့်စုံအောင်ဝင်လိုက်တော့သူတို့သားဘာတွေဒီတရားแน่ๆလေးတော့တက်ဝင်သွားတယ်ခင်ဗျားတို့ ਨੇ တခြားစီတော့တခြားစီပါပဲအဲ့တော့ဘုန်းကြီးဒီမှာလက်ရောက်စခန်းဝင်ကြတဲ့ယောဂီတွေကဗျာဒိတ်နဲ့လာတဲ့ယောဂီတွေဆိုရင်မလွဲဘူးပါရံဖရာကိုရမဲဒုံလဘတရားနှစ်မျိုးဟောတာလားရှိတယ်အဲတမျိုးကတော့ခမားတို့တီးပြီးသားပေါ့နေ့စဉ်လည်းဟောတာပေါ့ဘာအကြောင်းပေါ်လို့မှလည်းမဟုတ်ဘူးဘယ်သူတောင်းမှလို့မှလည်းမဟုတ်ဘူးဆောင်းကံပြန်လို့ခြေသေးအင်းမြင်မှခြေသေးလို့ခြေသေးနေတဲ့အခါကျဟိုယဟန်နေချင်းကလိုက်ဒီတရားဟောတာပဲနေ့တိုင်းဟောတာတရားတစ်ခါလေးမှဟောတာမဟုတ်ဘူးဘယ်သူတောင်းမှလို့မှလည်းမဟုတ်ဘူးဘာအကြောင်းပေါ်လို့မှလည်းမဟုတ်ဘူးနေ့စဉ်ဟောတာဘာဖြစ်လို့နေ့စဉ်ဟောလဲအရေးကြီးလုံးလို့ပေါ့အရေးတကအရေးကြီးတော့လို့ဘုရားဘာတော့လောကသမိန်လောကသုံးပါဘုရားတစုပွင့်မခဲရင်တဲ့ဟိမနုဿတဘဝဒုံတဘလူဖြစ်လူဘလည်းရဖို့ခဲနေဟိဒါတွေကခင်ဗျားတို့ကြားဘူးနားပါရှိနေတာပဲမနုဿတဘဝဒုံတဘလည်းအဲလူဖြစ်လူဘလည်းရခဲ့တယ်ဘုရားဘာတော့ဒုံတဘလည်းဘုရားတစုပွင့်မလည်းခဲရင်တယ်တရာတံပတိဘဝဒုံတဘတတ္တာတဲ့နဲ့ပြည်သူမလည်းခဲရင်တယ်တတ္တာတဲ့ကရဏသုံးမနဲ့အကျွင်းမဲ့ယုံကြည်တာနော်ဖះနဲ့အကျွင်းမဲ့ယုံကြည်လို့ဖះအဆုံးမတရားတော်နဲ့လည်းအကျွင်းမဲ့ယုံကြည်တာဒီလိုတွေဖះတော်တော်တန်ဃာတွေပေါ်နဲ့လည်းအကျွင်းမဲ့ယုံကြည်တာဒီလိုတွေနောက်တခါပပ္ပတိတဘဝဒုံတဘယဟန်ပြည့်တဲ့ရခဲ့တယ်အဲ့ဒါမဟာဗောဓိမြန်ဆရာတော်တော့ဒီပပ္ပတိတဘဝဒုံတဘဆိုတာခမည်းကျေလို့ဂရုံးတို့သင်္ကန်းဝတ်ထားတာမဟုတ်ဘူးဗျာတဲ့တန်တရဘုဒ္ဓကတည်းကအကျွတ်လို့အထုတ်နေပုံကိုယ်တိုင်းကိုအဲ့တော့ကြားမမှာဘူးအကုန်လုံးပပ္ပတိတော့ဘာဝဒုံလဝလို့ဆိုနေနေရတယ်။ကောင်းပါလေအဲ့ဒီအိဗေလေအဲ့တော့ဘယ်လိုဖြစ်မလဲနှစ်မျိုးလုံးယူလို့ရတာပဲ။နောက်ကတတ္တမတောင်းတာအတိဒုံလပါ။အဲ့တော့တတ္တမတောင်းတာအတိဒုံလဒီသစ္စာတရားဆိုတာအမှန်နာကြားကြတဲ့တရား။ဒီသစ္စာတရားဟောခြင်းလို့ဘုရားတွေပွင့်ရတာ။ဒီသစ္စာတရားအကျိုးမှာဘုရားတွေပါရမီတွေသူမတူတဲ့ပါရမီတွေဖြည့်သီးရတာ။ဒီ၅ပါးတဲ့ခင်ဗျားတို့ဘယ်တစ်မျိုးချုပ်ရင်းတဲ့ပုဂ္ဂိုလ်ပါကလေး။မပါဘူးတော့မဘုရားကိုရမေဟောကြဆုံးမတော်မူတဲ့မနုဿတ္တဘဝဒုံလဘကလူပုံစံပောက်ခါများနဲ့မြင်မြင်ဝါဝါလူမှန်တဲ့ကိုမနုဿတ္တဘဝဒုံလဘခေါ်တာမဟုတ်ဘူးယခုတော့သူဆုံးမနာယူမှတ်သား၍ပြဉ္ညာကျုပ်ကိုအထုတ်နေကြတယ်တပည့်သားမီးတွေတနည်းဖြင့်သစ္စာတဲ့နာထိုက်တန်တဲ့ညာဘဝတဲ့ပုံကိုယ်တို့တမင်ရွယ်ပြီးဒီကားလားမနုဿတ္တဘဝဒုံလဘလို့ခေါ်တာမိယုဖလာဗုဒ္ဓဘာသာတော့မပါဘူးနော်လုံးမိဒါပါခင်ဗျားတို့ဟာလူချင်းတူပဲအသက်ရှူချင်းကွဲတယ်ဆိုပြီးတကယ်သူဗုဒ္ဓဘာသာချင်းတူနေကြတာခင်ဗျားတို့ဟာအစင်နှမ်းနဲ့ဗုဒ္ဓဘာသာတွေအထက်တန်းသားဗုဒ္ဓဘာသာတွေဟိုနတ်ကိုကွယ်ဓာတ်ကိုကွယ်ခိုင်းကိုကွယ်နဲ့ခိုင်းဘုရောကိုကွယ်နဲ့အဲ့ဒါတွေကအောက်တန်းသားဗုဒ္ဓဘာသာတွေဗုဒ္ဓဘာသာအထက်တန်းအောက်တန်းခွဲရတော့သိတော့မကောင်းဘူးနော်သို့သောဖျားကိုတကယ်တမ်းဟိုယုံကြည်မှုကင်းလို့ပေါ့ဖျားရမမမနိုင်တဲ့ဘယ်ဘုရောမနိုင်တယ်လေအဲ့လိုပဂရိကနှိမ့်နေတဲ့ပုဂ္ဂိုလ်အကုသို့ဖြစ်သည်နေတဲ့အကုသို့တည်းဟိုဖြစ်သည်နေတဲ့ပုဂ္ဂိုလ်ကုသို့ကအမှန်ကြားပါတဲ့ပုဂ္ဂိုလ်ဘယ်ဖျားမှမမနိုင်ဘူးဒီလိုတွေအဲ့တော့ဓာတွေကိုဘယ်ဘုရောကပဲပုံမနိုင်လို့နတ်ကပဲမနိုင်တယ်လို့လို့ဒီလိုမတက်မတော်မတဲ့တွေကလောကကြီးမှာထွန်းကားလာပြီအဲ့ဒါမိစ္ဆာဝါဒတွေအောင်မြင်ထားပါဒါမို့လောကီပစ္စည်းကြောင့်တရားသုံးပါဆိုတာမိစ္ဆာဝါဒတွေထွန်ကားလာပြီတခါတွေ့လိုက်သေးတယ်ဟိုတန်လင်ဘက်ကလားတန်လင်ကြောက်တာဘက်ကကုတော်တပတ်တခါတယ်နှကနာကိုယ်တိုင်ပြေးပြီတော့လေသူ့မှာနှပ်ပူးပြီကလားတခါလက်ကမလေးခေါင်းလေးပုတ်တော့မှကသူသိတိတင်ပြီးနေသဘောမျိုးပေါ့အမလေးအဲ့ဒါသူ့လားထိတယ်ဟာရင်းနဲ့ကြည်စံဖုံးကြီးဖြစ်ပြီးတော့မှဒီနှက်နဲ့ဘာဆိုင်မလဲဖျက်ယဟန်ဆိုတာကတာမမဟုတ်ဘူးဟိုယဟန်နာဗြမာတွေအနာဂံဗြမာတွေကစပြီကလားရှ िख ိုးရတဲ့ဘဝနောက်တကဟိုယဟန်နာမထေပင်စင်စစ်ဖြစ်လင်ကစားသူ့တဲ့တိတ်ခါဝါတဏှာလောက်ကြီးလို့ရင်အဲ့ပုထုဇဉ်ယဟန်ကိုယဟန်နာမထေကကြောရလားဒီလိုဒီတလုံးမြတ်တဲ့ယဟန်တိတ်ခါကသီလတိတ်ခါကကြီးကျယ်နေတာကို
တလူတွေအဲ့တော့ဒီအချိန်နေမျိုးကနေပြီးမှဘာဖြစ်လို့ဒီယုံညာနဲ့အလုပ်တွေတော့မာတယ်လေတလူတွေနောက်သူပြေးတဲ့နဂနာကလည်းဟိုစတုမာရဲဒါဝလင်သာယာမတုတ်တိတာနေမနာရတိပြနိမိတာဝတ္တဝတိအဲ့ဒီအထက်နတ်တွေလည်းမဟုတ်ဘူးဒီနတ်တရေတွေနတ်စိတ်နတ်တရေတွေတစေပိတ်တာမျိုးတွေဒါတွေကိုသူကတခါလေရေကြီးခွင်ချက်လုပ်တော့ကိုယ်တိုင်ကနာပေးပြီးကလာအဲကိုယ်တိုင်နှပ်ပုပြီးတော့တုံလုံးဆက်ဆက်နဲ့ရှောက်လုံနေတာကြည့်လို့ရှိလို့မကောင်းဘူးပေါ့သူများပါတာတဲ့မြင်အမတန်ထင်သေးဘူးဒီလိုတွေအဲ့တော့စစ်စစ်မှန်မှန်ဗုဒ္ဓဘာသာကဒီပဋိသတ်သုံးပါးတည်းကညာနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်များမှာဗုဒ္ဓဘာသာအစ်စ်မှန်လို့ဆိုလိုက်တာအဲ့ဒီပုဂ္ဂိုလ်ကအထက်တန်းကဗုဒ္ဓဘာသာလို့ဆိုတာဒါဘုန်းကြီးအာဘောမဟုတ်ဘူးခရုံးတို့သင်္ကန်းဥထာတာပဲရှိတယ်ဒီလိုလေနောက်တခါဘုရားဘာသာဒုံလဘပို့ခဲရင်တာဘောလူဖြစ်လူဝရဖို့ခဲရင်တာတဲ့တောကသုံးမမလူတန်တကြဘုရားတစုဘုံမပို့ခဲရင်တာဘောဘယ်လူတသိရှိဆယ်သိရှိမမဘုရားတစုဘုံအောင်ကြိုးစားရတဲ့အထုတ်ရတဲ့ဟိုပါရမီဖြည့်ရတဲ့ယောက်ျားအာသာနေတဦးတောက်ဘောဘဝအမတန်မလွယ်တာမလွယ်တာကိုဘယ်လိုမိထားပါနောက်တခါဒီနှစ်ခုတည်းပြန်ပြီးဒီကရတိုက်ဆိုင်ပြောကြမယ်ဆိုလို့ရင်အဲ့ဒီတည်းပို့ပြီးတော့ခဲရင်တာကဖယားပွင့်ရာကာလမှာဖယားအဆုံးမနိုင်မှတ်တကြိုးစားတဲ့တပည့်သားပြင်းဖြစ်နေဆုံစည်းဘွားပိုးခရင်တာခုခင်ဗျားတို့ဆုံစည်းလို့နေရပါပြီတိတဲ့အခွင့်သားတဲ့ဘွားမရှိတန်တရမအပေလေးဘွားအမြင့်နဲ့အင်္ဂါတဲ့ဘွားအနေကြပိတာပုဂ္ဂိုလ်ဒီတခါခင်ဗျားဒီတရားနဲ့တွေ့လို့ဒီဘွားမျိုးနဲ့ဆုံစည်းလို့မှဒီအခွင့်ကြီးမဲ့ကဲကြုံကြိုက်လို့မှဒီခါအပေလေးဘွားနဲ့တေကန်းရှင်ကသင်းပြက်တယ်တော့မရှင်းနိုင်ကြရင်နောက်ဘယ်တော့မှဒီခွင့်ကြီးမျိုးပြန်ကြုံမဲ့လို့မအောင်မကြတော့နဲ့ဒီလိုမိထားပါအမတန်ကောင်းတယ်ဘဝကြီးသန်လူမလူချင်းတူမယ်တခါတဲ့ဟိုကိုကတိတ်ပြီးတော့မြင့်မြတ်နေပြီဒီလိုဒီတန်ကရမတခါမှမရဘူးတဲ့သုလတော်တော်ဘာင်္ဂလာဖြစ်နေသေးပုထုဇဉ်ကတိကမလွန်မြောက်သေးပြီမလဲကလျာဏပုထုဇဉ်ကလျာဏပုထုဇဉ်အနည်းဆုံးဖြစ်စေခြင်းလို့တစင်းတက်ပြီးတော့သုလတော်တော်ဘာညံပေါင်းကျိုးစားစေခြင်းလို့ဖျားကိုယ်ရမယ်အရေးကအရေးကြီးဆုံးဒီပဋိစ္စုံမတရားတွေပဋ္ဌာန်းတရားတွေတစ္ဆာတရားတွေအမွေထားခဲ့တာတို့ရေပက်လို့မဝင်တဲ့တရားသုံးမျိုးသလားပဋိစ္စသုံးပါတရားပါတယ်ပဋ္ဌာန်းတရားပါတယ်တစ္ဆာတရားပါတယ်ခုခင်ဗျားတို့နားလည်သဘောပေါက်နေကြပါပြီအမတန်ဘဝအရာတော်စလို့အောင်မိထားပါတမင်မြောက်နေတာမြောက်ပြောတလုံးမှမပါဘူးနော်တို့ဒီဗျာဒိတ်တွေကလွဲကြမှရှိဘူးတို့ဒီဓာဒီအင်္ဂါနဲ့ညီဒီဒုံလဘတရားငါးပါးနဲ့ညီညွတ်တယ်ခမင်းကျုပ်တို့ဒီဗျာဒိနဲ့လာတဲ့ပုဂ္ဂိုလ်တွေကိုကိုယုံကြည်ထားလိုက်သမ်းပါကိုကိုယုံကြည်ထားလိုက်သမ်းပါအဲ့တော့ဘာသာသစ်ဘာသာမှာတခုကိုလက်ခံကျင့်သုံးနိုင်ဖို့သာမလိုရေးချမလိုရေးလို့ခမင်းတို့ပြောဘူးလားပြီအဲ့ဒါလောက်ခမင်းတို့ခက်ခဲနေနေတည်မွေးတဲ့တစ္ဆာတရားတွေပဋိသေမတရားတွေကိုအခုမိမိတို့ညာနာဝမှာညာဘာဘောက်လည်းလဲလွယ်လွယ်ကူသဘောပေါက်နေကြပြီသူလာတော့တော့ဗညာတော့တော်တော်ပိုင်းနေရပြီဒီလူတွေဘယ်နေရာမှာကြားဘူးတာမဟုတ်ဘူးသူလာတော့တော့ဗန်ဆိုတော့ကယနေ့ကထိန်နဂါရကမတွေသူတို့ဟိုစကန်းထွက်လာတာတဲ့ဘာတရားမဟုတ်ဘူးတရားပဲတဲ့တို့ဟောတာနဲ့တူလာဆိုလုံးလုံးမတူဘူးတဲ့ဒီလူတွေအဲ့တော့ပဋိသုံဘာတရားရေးလဲအောင်နားလဲအောင်ဟောကြဆုံးမတဲ့မဟုတ်ကြီးတကရှာမရှာဓမ္မဘုန်းကြီးတို့ကကိုယ့်ရိတ်တာမဟုတ်ကိုယ့်ငချင်းမဟုတ်ကိုချင်းတာမဟုတ်ပါဘူးအရင်တော့ကဟိုမန္တလေးရဲ့ထွန်းလာဟိုတဲကြော်ညာကလေးပေါ့ထွန်းလာဟိုတဲဆိုမရောက်သေးသေးများမန္တလေးမြို့တွေရောက်ဖူးပြီလို့မဆိုနိုင်တယ်လူတွေကိုတိမလည်းမထူဘူးသကိုင်းတောင်ရမုတ်ကုတ်ရိတ်သာတို့လာရောက်အမတုဖူးစီပါမူကမုတ်ကုတ်ယောဂီအစ်စ်လို့မဆိုနိုင်ဒီလိုသဘောပေါက်ထားပါခင်ဗျားတို့ကိုယ်တိုင်နားနေရပြီပဲနောက်တကတတ်တာတန်းပြည်သူလို့လည်းခင်ဗျားတို့ဒီနေရာဒီဌာနရောက်လာကြတာတတတရားမွဲပြကြတဲ့ပုဂ္ဂိုလ်ကငွေပိလို့လို့မရမလာဘူးဘယ်လိုမိထားပါနောက်ကပပတိတဘာဝဒုံလပါလေမဟာဗောဓိမြတ်ဆရာတော်ကြီးအနက်တိပဲဖွင့်တယ်လို့ဆိုတော့တန်တရာဝိဒုက္ခအတွင်းကတနည်းမျိုးဩနာတိဝောကတွင်းကကြွကြောင်းလို့ကြောင်းသူတော်ကောင်းတယောက်ကြိုးစားမယ့်အထုံးရတဲ့ပုဂ္ဂိုလ်တိုင်းတို့သည်ပပတိတဘာပပတိတဘာဝဒုံလပါအဲ့ဒါဟိုပင်ဆက်ကဒါကပုံနာလင်မယားဖျားကိုမေးလို့ဖျားဖြစ်တယ်နဲ့တော့ကိုက်ကြီးတယ်နော်ဟုတ်ဘိက္ခုဘိက္ခုဆိုတာဘယ်လိုပုဂ္ဂိုလ်မျိုးခေါ်ပါသလဲပင်သက်ကဒါကပုံနာမေးတာကိုဟုတ်လားယုံနာခန္ဓာငါလိုမဆွဲပါဘဲနဲ့ဟိုเจ้าတော်เจ้าတေเจ้าကလွတ်เจ้าတရားအထုနဲ့ပုဂ္ဂိုလ်တိုင်းကိုဘိက္ခုဖရာလာဟောတာတော့အဲ့ဒါနဲ့သူကညီညွတ်နေတယ်
เออพ่อแม่ดูดีเบิกขู่วินีเบิกขู่บ่เค้าเหมียวดอกตั่วตั่วตั่วเบิกขู่บ่รู้ไม่ถ้าบ่าดอกวินียันผิดด้านแลตั่วตั่วเบิกขู่อ่ะผิดจังมาผิดตาแต่ตันตระวุฒิงาลุ่ยลุ่ยจองลุ่ยลุ่ยจองจุ่ยจุ่ยจองอัธุฑะปุคคุฑะนี่เบิกขู่อะเรายะหันหลุขอเด้ตะโมอีระมิตังเกดินะมหาบาลันตรอตั่วตั่วบันดีตั่วเองจ้ามะหมู่อกงลงยะหันผิดตั่วบิဒီလိုဒီနောက်တခါတတ္တမသာဝနာအတိဒုံလပံအမတအမတနာကြခဲ့တယ်တရားသစ္စာတရားဒါနာတရားနာဘူးလားဗာပြီတန်တရာနဲ့မြနာယေဝနေပါပြီသီလတရားတွေနာဘူးလားဗာပြီတန်တရာနဲ့မြနာယေဝနေပါပြီတမထတရားတွေနာယေဝနေပါပြီတခါမှမကြောက်ဘူးတော့သစ္စာတရားခုတဝိုင်းကြားနေရဗာပြီတို့ယနေ့ဘာမှာပြီမှာသစ္စာတရားခေါင်းစည်းတက်ပြီဒီကလာပြီးပြီးပြင်းကြီးဟောကြားဆုံးမှနေတာပြင်ကြည့်တော့ရှင်မဟုတ်ဘူးဆရာတော်ဖေဥပနိဒတ်တခုတည်းပဲရှိတယ်သူခင်ဗျားတို့အဲညင်နိုင်မှာမဟုတ်ကြပါဘူးဒါဖေရဒီဗျာဒီဒုံလွားတရားငါးပါးနဲ့ပြည့်စုံနေတဲ့ခင်ဗျားတို့တို့ဒီဖေရဗျာလေးနဲ့လားတဲ့ပုံကိုယ်လေးဒီလိုယုံကြည်ထားပါဒါမြတ်မှာကနောက်တစ်ခါကြံသေးတယ်နောက်ဒုံလွားတရားငါးပါးလဲခင်ဗျားတို့ဟောဘူးပါဘီဟုတ်လားအဲ့တော့ဖေရအဆုံးမမကင်းတဲ့တာနာတွင်ကျုံတာနာတွင်ကျုံပါဘောလဲဒုံလွားတရားတစ်မျိုးခုကျုံနေကြပါဘီနောက်ကတစ္ဆာတဲ့ဟောကြားဆုံးမတဲ့ဆရာကောင်းဥပနိဒတ်နဲ့စုံစည်းမိခြင်းကလည်းဒုံလဘတရားတစ်မျိုးစုံစည်းလို့နေရပါပြီ။နောက်ကထောင်တက်တဲ့ညာနာနဲ့ပြည်သူမောကလည်းဒုံလဘတရားတစ်မျိုး။အဲဟောလိုက်ခင်ဗျားတို့တက်တက်လဲလဲချဲချဲချာချာဟုတ်ပြီလားကောက်ကားကင်းကဖြည့်တတ်နေရပါပြီ။ထောင်တက်တဲ့ညာနာလူတိုင်းမရှိဘူးလူတိုင်းမရှိဘူး။ဒီလိုဒီထောင်တက်တဲ့ညာနာကအမှန်တန်ရေးကြီးတယ်တဖျားကိုယ်တိုင်တိစ္ဆာတရားနဲ့ဘယ်လိုပုဂ္ဂိုလ်မျိုးထိုက်တန်တယ်လဲဉာဏ်နာနဲ့ပြည်တုံတဲ့ပုဂ္ဂိုလ်များကထိုက်တန်တာဟုတ်ပြီလားဉာဏ်နာမရှိတဲ့ပုဂ္ဂိုလ်တွေကြတော့သူတို့မဟုတ်တဲ့ဘာတွေဟောမှမလို့တစ်ခါလာဩနာသေးတစ်ခါလာဩနာသေးဒီလိုတွေကိုအဲ့တော့ဩနာသေးမဟောဘဲနဲ့မဟုတ်မနာမသိတဲ့နေပါဘယ်လိုလို့ရောက်တော့မဲတယ်လဲတိစ္ဆာတရားဆိုတာဩနာသေးကိုဉာဏ်နဲ့မှရှင်းလောင်ကိုင်းကိုင်းကိုယ်မြင်လောင်ထင်းလောင်ဟောရတာဒါတိစ္ဆာတရားလို့အောက်မိထားပါအရှိကိုအမှန်သိအောင်ဟောပြရတာတစ္ဆာတရားနော်တို့ဖြစ်စဉ်ကတရားလို့လည်းသဘောပေါက်တာပါအဲထောင်တက်တဲ့ဉာဏ်နာနဲ့ပြည်စုံလဲဒုံလောတရားတည်းမျိုးပြည်စုံနေကြပါပြီအဲထောင်တက်တဲ့ဉာဏ်နာကိုရွှေကိုင်းနဲ့တူသောနားလို့ဘုန်းကြီးကအဲဟောလို့ပြောလို့ရှိတယ်နော်နားကတစ်မျိုးတည်းမှမဟုတ်တာပဲမြေကိုင်းနဲ့တူသောနားရှိတဲ့ပုဂ္ဂိုလ်တစ်မျိုးကြီးကိုင်းနဲ့တူသောနားရှိတဲ့ပုဂ္ဂိုလ်တစ်မျိုးငွေကိုင်းနဲ့တူသောနားရှိတဲ့ပုဂ္ဂိုလ်တစ်မျိုးရွှေကိုင်းနဲ့တူသောနားရှိတဲ့ပုဂ္ဂိုလ်တစ်မျိုး၄မျိုးဒါနာတရားလေးတော့လမ်းဆုံးနေမဲ့သင်ထိုပုဂ္ဂိုလ်ဒီမြေခွက်နဲ့တူသောနာရှိတဲ့ပုဂ္ဂိုလ်ဒီပုဂ္ဂိုလ်တွေများလိမ့်မယ်သင်နော်အဲလှူလိုက်တန်းလိုက်ကြတာလေသာဓုခေါ်စရာဘာပဲဟုတ်လားဘယ်မှာသိန်း5000ဘိုးတယ်ဘယ်မှာသိန်း2000ဘိုးတယ်ဘယ်မှာသိန်း3000ဘိုးတယ်လှူလိုက်ကြတာတွေကြီးညိုစရာလည်းတော်တော်ကောင်းတယ်နော်ဟိုမန်းလေးတောင်ရှိရကဗိမာန်ကြီးတခုမြတ်သိန်းပေါင်း5000လောက်တယ်တူဦးဒီလှူတာလားအလှူတကမကမကတကက်ရွှေရွှေသားအနေလုတ်တယ်အင်ကြီးတည်းများဟုတ်လို့တလူတွေကိုကြည်ညိုမိပါတယ်သို့တော့တစ္ဆာတဲ့နဲ့ဝေဖန်လိုက်တော့မြေခွက်နဲ့လူနာကြီးတဲ့ပုဂ္ဂိုလ်ဒါဖုံးညက်တမင်သူတို့ကိုဟိုအောက်ချပြောတာမဟုတ်ဘူးနော်ဒီနဲ့တည်းဒီတဲ့ကိုခင်ဗျားတို့ညံပါတက်ပြီးညံညံရင်ညံသေးတက်ကြွမလာဘူးရင်ဟိုထက်မြက်မလာဘူးဆိုလို့ရင်မြေခွက်နဲ့လူနာကြီးတဲ့ပုဂ္ဂိုလ်တိလာတရားလေးတော့လာဆုံးနေမယ်ဆိုရင်ကြီးခွက်နဲ့လူနာကြီးတဲ့ပုဂ္ဂိုလ်တမထာတရားလေးတော့လာဆုံးနေမယ်ဆိုရင်ဟုတ်လားငွေခွက်နဲ့လူသောနာကြီးတဲ့ပုဂ္ဂိုလ်အဲသစ္စာတရားမှနှစ်ချက်လက်ခံတဲ့နှစ်ချက်လက်ခံနိုင်တဲ့ဉာဏ်နာနဲ့ပြည်သူနဲ့ပုဂ္ဂိုလ်များတို့ရွှေခွက်နဲ့လူသောနာကြီးတဲ့ပုဂ္ဂိုလ်ဟုတ်လားဒီလိုအောင်မေဒါပါဥပမာကကေတရာချင်းသိမင်းတို့အစီသည်တဲ့မြေခွက်မှာထက်လိုက်လဲမတိတာနဲ့ယူကြပါတယ်ဆိုပဲကြီးခွက်မှာထက်လိုက်လဲမတိတာနဲ့ယူကြပါတယ်ဆိုပဲငွေခွက်မှာထက်လိုက်လဲမတိတာနဲ့ယူကြပါတယ်ဆိုပဲရွှေခွက်မှာတိရနိုင်တဲ့ရွှေတော့မှရိုးရွှေမဟုတ်ဘူးနော်တင်ကနေရွှေခင်ဗျားတို့ခေတ်ကျတော့မီးလင်းရွှေပေါ့အခောက်ရွှေပေါ့သူ့တဲ့ကောင်းတဲ့ရွှေမရှိတော့ဘူးပေါ့ဟုတ်လားဣညအဲဣဆက်တော့ပျော့ပျောက်နေတဲ့ရွှေမျိုးပေါ့အဲဘာကြီးမှာကြီးဟိုလုံးလုံးနီးနီးတော့မရောတဲ့ရွှေမျိုးပေါ့အဲအဲ့ဒီရွှေခွက်မှာတိရနိုင်တဲ့အဲ့ဒီကဲတော့ပဲတစ္ဆာတရားနဲ့ထိုက်တဲ့ညာနာကလည်းရွှေခွက်နဲ့တော့နားကြီးတဲ့ပုဂ္ဂိုလ်ဒီပုဂ္ဂိုလ်တွေတမင်ရွယ်ပြီးတာဘုရားကိုယ်တော်မိသာနာမွေထားကြတာဒါပြန်ဘုရားကိုယ်တော်မိသာနာမွေထားကြတာငါတို့တက်ပါလား
အဲ့လိုသိကြပါမဆုံနိုင်ဘူးလားဆုံနိုင်ပါတယ်ဒါမှထောင်တတ်တဲ့ညာနာနဲ့ပြည်သူလဲဒုံလဘတရားတစ်မျိုးလူတိုင်းနားမထောင်နိုင်ဘူးနော်ဟုတ်ပါဘူးခင်ဗျာအဲဒါမင်းခင်ဗျားတို့ညာဘာဝတဲ့ပုဂ္ဂိုလ်မျိုးလဲတပည့်တို့တော့ဖရာတရားဆိုတော့အိုနာသီတော့ဖောဖောရရာဖောဖောသီလီပါမညာနားကအရသာတွေ့တယ်ဖရာတဲ့ဟိုတော့ကမန္တလေးကမြောက်ပြင်ကတခါကြီးတာဘုန်းကြီးကအဲ့လိုလျှောက်ဘူးတဲ့နော်ဒီလူတွေဒါမို့ညာနာနဲ့ပြည်သူညာလဲဒုံလဘတရားတစ်မျိုးတော့ဓမ္မနုတ္တပပฏิပါဒခန္ဓာရှိတဲ့ညာတိနဲ့ကြိုက်တဲ့ဝိပဿနာလိုအာထုံနိုင်ခြင်းလည်းဒုံလဘတရားတစ်မျိုးအာထုံလို့နေရပါပြီတိုးပြီးတော့ကြိုးစားဖို့ပဲတစ်မျိုးကြာမာတော်သည်အာထုံနိုင်တော့နေကြပါပြီသို့သောစာတို့စာတို့တိုးကြိုးစားဖို့တော့လိုသေးသည်ဒါလည်းဒုံလဘတရားတစ်မျိုးဟုတ်ပါလားတချို့တတ္တိမှမရှိပဲပဲဒီလိုတွေတရားအာထုံတတ္တိမရှိတဲ့ဟာတွေတရားထုံရတော့မသိတော့ခါကမကောင်းလို့ဖျားดูอ่ะมามาโหมาถ่ายแน่โหลพะดิโลดิสิญญีดิปุ๊บพี่တော့ก็เลยโหป้วยยกถ่ายซะมาผ่องแต่ดิจะနေเลยสรุปนานๆได้ไม่หล่นไม่จะถ่ายยินถ่ายมาหอบล่ะเพตมะเลยนะโหเพซวยอ่ะတော့ตลอดชิชุบก็เอานะเนาะญาติโหมโมลิ้นตัวเลยตรุมาอี้เป็ดตัวไม่ชิอูเว้ยไหนเนาะแล้วไหนโหลชุ่งเนาะแล้วชุ่งโหลซอกะนี่ดากูจี้ซะไม่หุอย่างมาตะคาเลยซวยก้องนี่แหละจ้ะดาဟုတ်တယ်ပဲကြတော့ညှ့လိုက်ကြတာဒီလိုမိထားပါဒါမှဓမ္မတုဓမ္မပတိအလိုအထုံနေကြတဲ့ဒုံလောတရားတည်းမျိုးတော့ကတိညုတကတဝေရီဖရာကျေးဇူးဆရာသမားကျေးဇူးကျေးဇူးတရားနဲ့တိတတ်အဲ့တော့ကျေးဇူးတရားနားလည်းတိတတ်တဲ့ပုဂ္ဂိုလ်ဖြစ်လာဒုံလောတရားတည်းမျိုးအဲ့ဒါကပိုခဲရင်းတယ်နော်အဲ့ဒါကရှားတယ်ဘုန်းကြီးတို့ခုတဝကစားပြီးတဲ့ကလာဒါလားတပည့်ခံလိုက်ကြတာဒီလိုဒီပဋိသုံဘာတဲ့ကလူတို့မှရင်ဟောတာပြောတာလာတာကိုသူနာသူများနားလေအောင်ဘုံညာပြောတာဆိုတာတဲ့ပါရမီရရှိလာတာကိုနှဝမှာလာပြတော့တပည့်ခန္ဓာတွေသုံးဝမှာတပည့်ခန္ဓာတွေလေးဝမှာလာတပည့်ခန္ဓာတွေအဲ့ဒီတော့ခု33ဝါထီအောင်ဘယ်သူမှကျေးဇူးတရားကိုဟုတ်တယ်မှသိတတ်တဲ့တပည့်သားမြင့်မတွေ့ဘူးကိုအကျိုးပေးဖို့ဘုံညာမှာတပည့်သားမြင့်အကျိုးမပေးကောင်းအကျိုးပေးမကောင်းမဲ့ကိုဒီလိုဒီတော့မကျေးဇူးမသိသူကိုကျေးဇူးပြုရခြင်းသည်ကျေးဇူးမရှိခြင်းအဲ့ဒီဥပရိသတွေဘုန်းကြီးအဲညာနဲ့မှာကောက်ချက်ချထားလိုက်တယ်ကျေးဇူးမသိသူကိုကျေးဇူးပြုရခြင်းသည်ကျေးဇူးမရှိခြင်းဒီလိုဒီအဲ့တော့ခင်ဗျားတို့ဒီဒုံလဘတရား၅မျိုးနဲ့ဝေဖန်လိုက်လဲခင်ဗျားတို့ပြည်သုံးနေကြတဲ့ပုံကိုယ်တွေဒီပြည်ဒုံလဘတရား၂မျိုးဖျားကိုယ်တွေမှာကြီးတို့ပဲတနည်းအားဖြင့်၅မျိုးတနည်းအားဖြင့်၅မျိုး၅မျိုးနှစ်ခါဟောထားတာနှခါလုံးပြည်ုံနေတဲ့ပုံကိုယ်တွေပဲဒီပုံကိုယ်တွေမှာတို့တို့ဒုံလဘတရား၅မျိုးနှခါနဲ့ပြည်ုံနေတပည့်သားမြည်တွေမှာဗျာဒိတ်နဲ့လာတဲ့သူတို့ကောင်အလောင်းလေးရတယ်လို့မပြောရင်ဘယ်သူမှပြောစရာမကြံတော့ဘူးဒါလို့နားလည်ထားပါအဲ့တော့ဒီနေ့တင်နဲ့ဟောတဲ့ဒုံလဘတရား၅မျိုးလည်းပြည်ုံနေကြပါပြီဒီအင်္ဂုတ္တပါဠိတော်ပါဠိတော်မှာဟောကြားတဲ့နောက်တဲ့ဒုံလဘတရား၅မျိုးလည်းပြည်ုံနေကြပါပြီကျိုးစားဖို့ပဲကြံတော့တယ်ကျိုးစားဖို့ပဲကြဘယ်ဒုံလဘ၅မျိုးနဲ့ပဲချိန်ထိုးကြည့်ချိန်ထိုးကြည့်ခင်ဗျားတို့ဒီထဲမှာမပြည့်စုံတဲ့ပုံကဒီအင်းဒီဒုံလဘ၂မျိုး၅မျိုးနဲ့လည်းမပြည့်စုံတဲ့မညီညွတ်တဲ့ပုံကတော့တယောက်မှမပါဘူးဘုရားသလုံးမိထားပါဟုတ်ပါလားသို့တော့နင်းနေတော့ညံပါသွားပြီညာတရားဆိုလို့ခင်ဗျားနှစ်ထီးကားကြနမကားကြမဖရတူစေဟောတဲ့တရားအတူတူပဲလို့ဝလုံးသိမ့်တော့ညံမှာပါပဲနဲ့ဝလုံးသိမ့်မရအောင်မပြေဘူးနော်ဖရတော့တဆူတဲ့ပေါ့သူ့သောကေချိုသနာမဲ့ဝေနေရတွေကဟုတ်ကလားတမျိုးသားတွေမှာမဟုတ်တာကိုကိတေသာထူတဲ့ပုဂ္ဂိုလ်တမျိုးပါတဲ့ပုဂ္ဂိုလ်တမျိုးပါတဲ့ပုဂ္ဂိုလ်ကိုငဲ့ဟောရင်ထူတဲ့ပုဂ္ဂိုလ်ကလိုက်နိုင်မှာမဟုတ်ဘူးထူတဲ့ပုဂ္ဂိုလ်ငဲ့ဟောရင်ပါတဲ့ပုဂ္ဂိုလ်နဲ့နာနေပြန်ရောညံထက်တဲ့ပုဂ္ဂိုလ်တမျိုးညံနှုံတဲ့ပုဂ္ဂိုလ်တမျိုးနှုတ်တဲ့ပုဂ္ဂိုလ်ငဲ့ဟောရင်ဟုတ်လားထက်တဲ့ပုဂ္ဂိုလ်နဲ့နာပြန်ရောထက်တဲ့ပုဂ္ဂိုလ်ငဲ့ဟောပြန်ထူတဲ့ပုဂ္ဂိုလ်လိုက်နိုင်မှာမဟုတ်ပြန်ဘူးအမျိုးမျိုးဒေသနာတိုင်းမျိုးမျိုးဖြစ်ရပေးမှာပေါ့သူလုံးမိထားပါဒါမို့တချို့ကညာနဲ့ညာတော့နှုံသည်သို့သောကိလေသာကပါသည်ဒါတစ်မျိုးနောက်တကချို့ကညာတော့ထက်သည်သို့သောကိလေသာကထူသည်ချို့ညာနဲ့ထက်တဲ့ကိလေသာကလည်းပါတယ်ဒါလို့တစ်မျိုးချို့ကညာကလည်းနှုံတယ်ကိလေသာကထူတယ်ဒါလို့ဒီလေးမျိုးလေးသားကရှိနေတာကိုအဲ့တော့ဘယ်လိုပဲဖြစ်ဖြစ်ဒီတရားကိုခင်ဗျားတို့နားကြားယူလို့သဘောပေါက်မယ်ဆိုရင်ကိုဟာသိအညာသားတဲ့မပါတော့သေးကြသေး
ညံ့တဲ့ပုဂ္ဂိုလ်ကဘယ်လို့မှဟောလို့မရဘူးနားမလည်ဘူးတလူဒီဘုန်းကြီးတို့ဟိုနှစ်ဝါလောက်တုန်းကသုံးဝါလနှစ်ဝါလအဲ့တော်တုန်းကအတွေ့အကြုံတွေမဟာသုက္ကမနေတုန်းကတွေ့ခဲ့ဘူးတာပဲဟိုတောင်သားနေဘက်ကရွာတွေပြောကြပါလို့စားတော့မတတ်ဘူးသို့တော်ရရမှာ तू ကဖျားဝတ်တက်တဲ့ခေါင်းဆောင်တဲ့နှုတ်တက်တော့အကုန်ရနေတာကိုပဋ္ဌာန်းလည်းရတာပဲတန်ဘုတ်တွေရတာပဲဒီလူတွေဟိုစားဒီစားတဲ့ကဖျားဝတ်တက်တဲ့ရတာပဲစားတတ်တယ်စားတော့မတတ်ဘူးဒီလူတွေရရမှာဖျားဝတ်တက်တဲ့အသင်ဖွဲ့ရခေါင်းဆောင်တဲ့ဒါဥပုသ်ဆောင်နေတာကိုအဲ့တော့ဘုန်းကြီးကဟိုယမဲတင်မကလာတပည့်ခန်းနဲ့ဥစဉ်တပားကိုပဋိသုမတရားသင်တော်ဟိုညနေရတဲ့တချင်းချင်းဟောပေးနေတာကိုအဲ့တော့ကျောင်းနေဆရာတော်ကတွားတယ်ခမဥပုသ်လာဆောင်တော်မှာအလကားမနေနဲ့တဲ့အပေါ်ဥစဉ်ပဋိသုမတရားဟောနေတယ်တွားနာကြီးဆိုလာနာပဲကိုလာနာတယ်တဝါတွင်လုံးနာတာဘာတလုံးမှနားမလဲဘူးအဲ့တော့ဘာပြောလို့တပည့်တော်ဖရာတဲ့ဆရာတော်ဥညာနေတရတော်ဘာလို့ဟောတဲ့တရားတော်နားလဲပါလေဖရာတဲ့အရှင်ဘုရားဟောတယ်ကြဘယ်လိုမှကိုနားမလဲဘူးတဲ့ကိုကတုတ်တန်တရားတရားတစ္ဆာတရားသုတ်တန်တရားသူများအကြောင်းတွေဟောရတာကုသိုလ်ရတာပေါ့တတ္တတရားဖြစ်တယ်ပေါ့တစ္ဆာတရားကိုเจ้าကိုနားလည်အောင်ဟောရတာမဲ့ဖို့ရဖို့ကြီးပဲပေါ့တို့တရားတစ်မျိုးတည်းမအောင်မနဲ့မဲ့ဖို့ရတဲ့တရားတစ်မျိုးကုသိုလ်ရတဲ့တရားတစ်မျိုးတပည့်ကြီးတို့ကျင်ဆရာတော်ဘုရားကြီးကကုသိုလ်ရလို့ခင်ဗျားတို့ကိလေသာကုန်နာမှမဟုတ်တာပဲမဲ့ဖို့ရမှာကိလေသာကကုန်မှာဒါမို့ဆရာတော်ဘုရားကြီးကရန်ကုန်မှာဟောတဲ့ခါကာလကျတော့ဟုတ်ရက်ကလည်းမရတော့ပြက်ပြက်သားသားဆရာတို့ရလူရင်းတူရှင်နဲ့သိဟောတာပဲဖုန်းတို့ဟောတဲ့တရားပွဲမျိုးတဲ့ကုသိုလ်ပြင်းတင်မှမလာခင်းနေတယ်ပြင်းညုတ်တေသမမလာခင်းနေတယ်နှစ်ချက်ကန့်ွက်တယ်ဘာဖြစ်လို့ကုသိုလ်ပြင်းတင်မှမလာခင်းနေလို့ကန့်ွက်ရတယ်လဲဆိုတော့ဟုတ်လားကြီးရွယ်ချက်ကအောက်တန်းကျလို့တယ်ကုသိုလ်ဖြစ်ရောကုသိုလ်ဖြစ်ဖို့လွယ်တဲ့လန့်လျှောက်တဲ့ရေဦးစင်းတဲ့တပည့်စီလက်နေတဲ့ကုသိုလ်ရတဲ့သူ့သောခိလေသာကအရာမယွင်းဘူးတဲ့ဖျက်ဆရာကြီးဟောတာမဲ့ဖို့အကျိုးငါဟောနေတာဟုတ်ဘာဖြစ်လို့ကုသိုလ်ပြည့်တမမလာခဲနဲ့ကန့်ွက်ရတယ်ဆိုတော့ရည်ရွယ်ချက်ကအောက်တန်းကျလို့တယ်ဘာဖြစ်လို့တင်းညို့သေးသူမှမလာခဲနဲ့လို့ကန့်ွက်ရတယ်ဆိုတော့အဲရှာရှည်လို့တယ်ဒီလိုတွေကိုတို့တရားတစ်မျိုးတည်းမအောင်မေ့ကြနဲ့တဘုတ်ခဲနှစ်ထီငါးရနှမငါးရမဖြစ်ကြသေးနဲ့တိမ်မနှမနဲ့ခင်ဗျထောက်လန်းတာပါသေးလေးမပေါ်မှလည်းချိန်စားတာပါသေးနေမမြင်မှလည်းတိုက်ထွားတာပါသေးတဘောကပေါက်ကြပါလားအဲဒီလူတွေဉာဏ်ဉာဏ်သွင်းနေပြည်ဆုံးကြပါသေးတဘောဒုံလဘတရား၅ပါး၂မျိုးဖျားခေါ်ထားတဲ့တဲမှာဟုတ်ပလားဒီ၂မျိုးလုံးပြည်ဆုံးတဲ့ပုဂ္ဂိုလ်တွေဖျားဗျာတွေနဲ့လာတဲ့ပုဂ္ဂိုလ်တွေတဘောဖျားကိုယ်တိုင်ကျွတ်တန်းဝင်တဲ့တစ္ဆာတရားတွေဘယ်လိုအကျိုးမျှော်ကုန်ပြီလဲဘယ်လိုပုဂ္ဂိုလ်တွေကိုရည်ရွယ်ပြီးကလာသာနာမှုထားခဲ့တာပါလဲဒီဒုံလဘတရား၅မျိုး၂လီနဲ့ပြည်ဆုံးတဲ့ပုဂ္ဂိုလ်တွေအတွက်တလူသဘောပေါက်တာပါဘယ်နိုင်ငံကြားသားမှာမပါလာဘူးဘယ်38မြေကိုယ်ကိုယ်တဲ့ပုဂ္ဂိုလ်တွေမှာမသက်ဆိုင်တော့ဘူးအဲ့တော့ဘာသာကြားဘာသာမှာတော့ပြောမနေပါနဲ့မြို့ဖလားဗုဒ္ဓဘာသာတွေ့တော့မပါဘူးပဲခင်ဗျားတို့မြို့ဖလားဗုဒ္ဓဘာသာအစ်စ်နဲ့မြင့်နေတဲ့ပုဂ္ဂိုလ်တွေဘုရားကိုယ်တော်မြတ်ဒီသစ္စာတရားနာကြသေးခြင်းလို့သူလည်းသစ္စာတရားဟောခြင်းလို့ဒီပဲတားမိတော့ဟောသေးခြင်းလိုက်တာတော့ဘုရားဖြစ်ခါသားမှာစာဟောတဲ့တရားကဓမ္မစက်ကြောင့်တစ္ဆာတရားကြီးတည်းပဲဒါနာတရားသီလတရားသမထတရားမဟောအားသေးပါဘူးနီးလည်းနီးမပိမညွန်ပြအားသေးပါဘူးဟောခြင်းလုံးတန်တရာနဲ့မြလေးတင်ကြီးကဘာတသိပါရမီတွေဖြည့်တဲ့ခါကလုံးဟောခြင်းလုံးနဲ့တစ္ဆာတရားဖျားဖြစ်တဲ့နဲ့စခေါ်တာပဲတတိယပြင်းနဲ့တတ္တဝတန်တရာဝဲဝါတဲ့တတ္တဝတစတဲ့ကေချောသနာရာပဲအဲကျုပ်ပွင်းနဲ့စတာစတယ်မလားဒီဒါနာကြီးမြစစာမျက်နှာသာဟိုတာနာရဲ့နဲ့နဲ့သာဖွင့်လာတဲ့သဘောတာနာတမိုင်းဖွင့်လာပါပြီ။ဘာတရားနဲ့ဖွင့်တစ္ဆာတရားနဲ့လူသားတွေရတဲ့ရှင်ကိုဋ္ဌညတပါတော်တပါဒီတာဟောမြမကဆက်ရှိကလေးနတ်ကအသင်ရှိတောက်တော့လဲကြွကြတာနော်။နောက်ထပ်လဲခါတဲ့ချွတ်ကဲချွတ်သနာလိုက်တာဒီလူတွေတို့သို့တော်တက်တော်တို့ရဲ့ဘုရားဆိုတော့သူလက်ထက်သူကမှသူနဲ့တပါတဲ့24တင်ကြီးကုရိချောက်ဆိုဘူရသိရေတွက်ပြီအောင်ကတပါးလေးကကဲတင်မသွားနိုင်ကြဘူးဖျားဖြစ်ရကာလ45နှစ်တည်းကိုသူမရှိမှကြွတောင်းဝင်ကြမှာတပည့်သားမိတို့မြောင်မြတ်စွာကျွံ့ညံ့တော့မြင်တော်မူလို့တနည်းဖြင့်ဒီဒုံလဘတရား5မျိုး2လီနဲ့ပြည်စုံတဲ့တပည့်သားမိတွေကိုကျွံ့မြောင်မြတ်စွာကျွံ့ညံ့တော့မြင်တော်မူလို့သူမရှိမှဆက်လက်ပြီးကြွတောင်းဝင်ကြမှာမြင်တော်မူလို့ဒီအဆုံးမှာတော့သာနာမွေ
ဒီတစ္ဆာတရားဘာနာတွေအမွေထားဘာခဲ့တာပါဒါမို့ခမရကျုပ်တို့တွေသည်ဘုရားကိုယ်တော်မြတ်ရဲ့ကျွတ်တန်းဝင်ခွင့်မြင်ခွင့်နဲ့မှာအကုန်လုံးစီရင်ဝင်နေကြတာပုံကိုယ်တွေဘာမှအားငယ်ရမရှိသလောမိထားပါအဲ့တော့သူတော်ကဖြစ်ဖို့ဘုံကံပါရင်းနဲ့ပြည့်စုံရတာတော့အရသာရှိတာအချာရှိပါမရလားရှိပါဘူးမရှိပါဘူးဒါမို့သောသောပဲဒီထောင်တက်တယ်ဒီ၅မျိုးနဲ့ဒီဒုံလပါတရားနဲ့ပြည့်စုံမှုဆိုတာလေတာမန်ဘုံကံနဲ့မဖြစ်နိုင်အမတန်ဘုံငါပါရင်းနဲ့ပြည့်စုံမှာမဒီ၅မျိုးနဲ့ပြည့်စုံမှုဆိုရင်အနည်းဆုံးကဘာတရားကဘာတော်ဖြည်းဖြည်းသာပါရမီရှိထားပါမှာဒီလိုသဘောပေါက်ထားပါဘာဖြစ်လို့ဒီတရားပဲမရောက်လာကြပဲလဲပါရမီမပြည့်သေးလို့သောလကောင်တို့မို့ရှိပြီရှိကြတော့ပါရမီမပြည့်သေးလို့သောလကောင်ဒါလို့တစ်မျိုးနှစ်မျိုးဒါလို့နှစ်မျိုးတစ်မျိုးမျိုးမှာချုပ်ရင်းချက်ရှိနေလို့မရောက်လာကြတော့အောင်မေထားပါဘာမှအပြစ်တင်တာမလို့ဒါလို့နားလေထားပါခမကျတော့ဟုတ်လားစကားဝင်ကြီးတွေပါလေပေးပြေကားပါငွေကုန်ကြီးရခန်းမိကြလားအဝေးရတဲ့ကလာရောက်ကြအနီးကလာရောက်ကြဒါလို့ဒီတစ္ဆာတရားဆိုတော့ကထိုက်တဲ့ပုဂ္ဂိုလ်များနဲ့မှတက်ဆိုင်တာတော့ကြုံကြုံကြိုက်ကြကြုံမင်းကြုံရောက်တယ်ကြိုက်ကြကြိုက်တာဥမာနော်တလို့နားတယ်ပဲကြုံမင်းတွေကမကြိုက်တယ်အဲမင်းတို့ဗလာဘုရားဘာသာကအများစုဒီတည်းမှာထူကြုံပြီးတဲ့ကလာမိမိတို့ဒီသစ္စာတရားမှာနှိမ့်နှိမ့်ချိုက်ချိုက်မဲ့မဲ့မမောညာနဲ့မှာတူမီသိသိပြီးကလာကြိုးစားနေကြတာကို့ပါရမီကသေးသေးလေးမဟုတ်သေးသေးလေးမဟုတ်တော့ဘူးတန်တရာမှာတစ်ခါမှမရှိတော့သူတော်ကောင်းတွေဘွယ်တူးလေးကိုဆိုင်ဖို့ကိုချိတ်နိုင်အောင်ကြိုးစားမယ်အခါကိုကိုကိုတာတုခေါ်နေအောင်အထောက်အမယ်အခါဘာမှမသိတဲ့လူတွေတာတုခေါ်တာဘာမှအရသာမရှိဘူးနော်ကိုကွမ်းနာကိုရာသိတာပဲဖြစ်ပြအမြင်ရှင်းတာမရှင်းတာလည်းကိုကိုသိတာပဲဟုတ်ပလားကိုဝိရိယနဲ့သလားညာသလားကိုအထုတ်နေဟိုဝိရိယကိုထုတ်တော့အသုံးချရလားအသုံးမချရဘူးလားဒါလည်းကိုကိုသိတာပဲကိုတတိတွေသိပြီးလွတ်နေသလားမလွတ်ဘူးလားကိုကိုသိတာပဲသမားကြီးသိပြန့်နေလားတီးသလားဒါလည်းကိုယ့်ကိုသိတာပဲဘယ်လိုပဲဖြစ်ဖြစ်ခင်ဗျားညံသူတော့သွေးပါများရင်ထက်လာတဲ့အမျိုးပဲဘာဝနာအလေးကျင့်မယ်နော်အဲ့တော့ဝိရိယလည်းပုရုသင်တို့ဝိရိယကတော့ခင်ဗျားတို့ကောင်းတဲ့ဘက်မှာအသုံးချဘူးတော့နေတော့တည်တည်ဝိရိယလေးပေါ့တည်တည်ဝိရိယလေးကြီးကြီးဖြစ်ဝိရိယဖြစ်အောင်ကြိုးစားတာဒါဘာဝနာဒါဘာဝနာဝိရိယဖြစ်နေမယ်ဆိုရင်ဘာမှခင်ဗျားဘူးရမလို့နောက်ကတည်တည်တတိယနေ့ကြီးကြီးတတိဖြစ်အောင်အကျိုးအားထုတ်ရတာဒါဘာဝနာတတိနောက်ကသေးသေးသမားတွေကကျူးလူကျဲတဲ့သမားတွေနဲ့တီးတီးကြီးကြီးသမားတွေကိုပြောအားတော့ပြောအားတော့လားတဲ့သေးသေးသမားတွေကလွန်မြောက်ပြီလားကြီးကြီးသမားတွေပြောအားတော့တာဒါဘာဝနာသမားတွေဒီလိုဒီအဲ့ဒါအရင်ကြီးပြုတ်ပြီးတဲ့ကာလမှာဝိပဿနာဉာဏ်နဲ့ခန္ဓာတွင်ဉာဏ်သိရှုပွားလိုက်တော့မမြင်ခံနိုင်မှာလားအဲ့တော့ခမရကအထူးသန်းကြီးအောင်မနေရနဲ့ဖြစ်ပြဖြစ်ပြဆိုလို့ဟုတ်လားအခုဘုန်းကြီးပြောနေတာနိုင်ဝဲတော့ဖြစ်သွားပြီဟုတ်လားစကားအလုံးနဲ့အများကြီးပြောမသွားဘူးလားပြောသွားပါဘူးခင်ဗျတို့နားဝမကောကြားတဲ့ခန္ဓာတွေအများကြီးဖြစ်ပြမသွားဘူးလားပြောသွားပါဘူးအဲပရမကြားတဲ့ခန္ဓာမှာဖြစ်ပြပဲဒုတိယကြားတဲ့ခန္ဓာမပေါ်နိုင်ဘူးဒုတိယကြားတဲ့ခန္ဓာအသစ်ပေါ်လဲပထမကြားတဲ့ခန္ဓာမရှိဘူးဟုတ်ပါလားအဲ့ဒါတွေကဒါဖြစ်ပြသဘောတွေပဲဖြစ်ပြသဘောတွေပဲဒါဖြင့်ကြားတဲ့လူလည်းပြောပါကြားတဲ့ခန္ဓာလည်းပြောပါကြားတဲ့ခန္ဓာ၅ပါးလည်းပြောနိုင်သည်သူကြားခန္ဓာလေးလည်းပြောနိုင်သည်သောတာဝိညာဉ်တစ်ခုတည်းကိုကြည့်ရရင်ကြားတဲ့ခန္ဓာသူကနာမ်ခန္ဓာဖြစ်တဲ့တွေအတွက်နာမ်ခန္ဓာလေးပါတကွာတပြိုင်တည်းအကြောင်းရုပ်၅ပါးလည်းမကင်းမြတ်တော့ခန္ဓာ၅ပါးကြားတဲ့ခန္ဓာ၅ပါးမြင်တဲ့ခန္ဓာ၅ပါးစားတဲ့ခန္ဓာ၅ပါးနားနဲ့မွေးတဲ့ခန္ဓာ၅ပါးထိတယ်တွေ့တဲ့ခန္ဓာ၅ပါးကြံ့နေတွေ့တဲ့ခန္ဓာ၅ပါးဟုတ်ပလားဒါခန္ဓာတွေဆက်မြက်ပဲဒလဇအစင်တန်းတော့တံတရာလို့ခေါ်သည်တယ်လို့နားလဲတာပါအဲ့တော့ကိုမရှုလေဖြစ်ပြနေတာပဲเนาะခန္ဓာလမ်းစဉ်ကတော့မပြတ်တဲ့ခန္ဓာလို့မရှိကောင်းမဲ့ကိုခန္ဓာမှန်ပြတ်ဖို့တော့ရထားတာဖြစ်ဖို့တော့ရထားတာမဟုတ်ပါဘူးပြတ်ဖို့တော့ရထားတာပါဖြစ်ဖို့ကြတော့ခမကျူတွေဟောအစာလေးနဲ့ပြုပြင်ပေးရဝိုးလေးနဲ့ပြုပြင်ပေးရကြမ်းမာရတဲ့ကားလိုက်စားပြီးကားလာစေဝတ္တသားလေးမိဝဲရဟုတ်ပလားအေးတဲ့ကားနဲ့နွေနွေထွေထွေနေပေးရဥရုလိုက်လည်းပြုပြင်ရတာကိုဒလူတွေအဲ့တော့ခုတရားလေးအထုတ်တော့ဓမ္မဟောရခတိဓမ္မသာရင်ဘောတရားကပြန်ဆောက်ရှောက်ပေးမှာဘောဒလူနားလည်ထားပါအဲ့တော့ဖြစ်ပြက်ဆိုတော့ဒီသဘောတွေပဲပထမအသိခန္ဓာဘောလဲအရင်ခန္ဓာဟောင်းနေမရှိတော့ဘူး
ဟောင်းမချုပ်ဘဲနဲ့လည်းအစ်စ်မပေါ်နိုင်အစ်စ်ပေါ်တော့ဟောင်းကချုပ်ပြီးသားပဲဒါပေမဲ့အစ်စ်ဟောင်းပြောင်းနေတဲ့ဘောပဲဒီခန္ဓာတမရှိတာပါလားရှေ့ဘူးရဲ့နောက်ဘူးရဲ့မတူထူးကြတာလေးတွေပဲဒီခန္ဓာကပြမှာပါလားទីတဲ့အဘူပမပါနိုင်ပါလားထိုင်နေရုပ်နဲ့ဒီထတဲ့ခါသူမပါတော့ပါလားဘယ်ရောက်သွားပါလိမ့်ပျောက်ပြသွားပါပြီနောက်တော့ရက်တဲ့ရုပ်နာနေတယ်ဟုတ်လေရက်တဲ့ခန္ဓာ၅ပါးလဲသွားတဲ့နောက်မပါပါလားဘယ်လမ်းနဲ့ခန္ဓာ၅ပါးလဲညာလမ်းနဲ့ခါသူမရှိတော့ပါလားညာလာနဲ့ခန္ဓာငါပါလေဘယ်လားနဲ့ခါသူမရှိတော့ပါလားလူရင်းကတတိလေးကတ်ထားဖို့ပဲတတိလေးကတ်ပြီးညာလေးနဲ့ခါတဲ့စိုက်ကြည့်ပြမဝီပန်လိုက်လာရင်ဆင်ញင်လိုက်လာရင်ဖြစ်ပြတွေကတော့မဝူဆရာတို့ဖျက်ကြီးอ่ะဟုတ်လားဝင်လေးသီးတွေ့သီးကလှုပ်သားมาဗျာတဲ့ဟုတ်ဗလားအဲ့တော့ဖြစ်ပြတွေမင်းမြင်းချင်းမအဆုံးမပဲဖဲတော့မှချနေရပါသေးတယ်တဲ့တလူတွေအဲ့တော့ဝင်လေးသီးတွေ့လေးသီးမလွတ်လွတ်ချင်တမားရီကသိတ်တည်နေပေါ့သမားတီလို့ရေခမတို့ဘာဖြစ်ပြအကုန်သိနေပြီလေဟုတ်လားရွာရွာလေးဘွားဘွားလေးတိမ်မွေ့တယ်လည်းသိတာပဲကြမ်းတတ်တယ်လည်းသိတာပဲဟုတ်လားအဲ့တော့တမျိုးနဲ့သိတာမှမဟုတ်အမျိုးမျိုးသိနေတာပဲအမျိုးမျိုးပေါ်နေတာတွေသိနေရတာပဲအမျိုးမျိုးပေါ်တဲ့ဆိုတဲ့ကအသိပေါ်အဟောင်းမရှိတော့ဘူးအသိပေါ်အဟောင်းမရှိတော့ဘူးအသိဟောင်းနေပြောင်းလိုက်ဟုတ်လားပေါ်လိုက်ပေါင်းပြောင်းလိုက်ပေါ်လိုက်ဒါလိုတွေဖြစ်နေတာပဲထားဖြစ်ပြသဘောတွေပဲดาวมันมีค่าနိုင်မဲ့လားဒါမမြင်လို့ခင်ဗျာရှိရတာတည်းမမြင်တော့ဟုတ်ပါလားဒါမို့ဆရာတော်ဖျက်ကြီးအဲ့ဒါကိုရှိရတာတည်းမမြင်တော့ចောင်းတော်ခွဲလို့ပြောပါမပဲတဲ့သဘောကပေါက်ကြပါလားမှန်ပါပါအဲចောင်းတော်ခွဲတော့မလုံးကြပါနဲ့ဟုတ်ပါလားညာမျက်စိဖွင့်ပြီးတော့ညာမျက်စိဖွင့်ပြီးတော့ကြည့်ကြပါမမြင်မရှိပါဘူးဒါမို့ဆရာတော်ဖျက်ကြီးကဖြစ်ဖြစ်မြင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 ်အထုပါအထုပါမဲ့မြင်လာမှာပဲမြင်လာမှာပါပဲမုတ်ဆုပ်ဆိုင်တဲ့အလောက်ကပြန်သင်ပေးသွားလိမ့်မယ်ဇွဲကောင်းဖို့ပဲလိုတယ်ဇွဲကောင်းဖို့ပဲလိုတယ်ဇွဲကောင်းတဲ့လူကပန်းနဲ့ရောက်သွားတာပေါ့ဇွဲညံ့တဲ့ပုဂ္ဂိုလ်တွေသူတို့နောက်ကျရင်ဒါပေါ့ဟုတ်ပါလားဒါမှခဲတော့အပြည့်ပြိုင်တဲ့ခါမှာဟိုဇွဲကောင်းတဲ့တကအပြည့်တန်တဲ့ပုဂ္ဂိုလ်ကပန်းဝင်သွားတာပဲနော်အဲ့တော့ဟိုညံ့ဖြစ်တဲ့ပုဂ္ဂိုလ်ကကျန်ရစ်ဒါပဲဘာစုမလဲမရဘူးတလူတွေအဲ့ဒါကလောကီလို့ဘာမှကိစ္စမရှိဘူးညာညာမှာခဲနောင်မကြကြသေးနဲ့ဟုတ်လားအဲ့တော့ကို့အစင်သားကို့အချင်းဒီကို့အကျိုးပေးဟာအညာသားတွေတောက်မှာမပါဘူးဘာဖြစ်လို့ညာသားတွေတောက်မှာပါတိစ္ဆာတရားနဲ့ထိုက်တန်နေကြပြီလေဒုံဘာတရား၅မျိုးနဲ့ဒီနဲ့ပြည်စုံနေကြပြီလေဖျားဗျာရိနဲ့တကွာလာတဲ့ပုဂ္ဂိုလ်တွေစင်းဝင်နေကြပြီလေဒီပုဂ္ဂိုလ်တွေမှာကျွတ်တမ်းဝင်ဒီသာနာမှာကျွတ်တမ်းဝင်တယ်တောက်မှာမမြင်တော့ဘူးဘုရားဆရာတော်ဖေးလဲဒီနှမျိုးနဲ့ပြည်သုံးလို့ကျွတ်တော့ဝင်အောင်ကျိုးသွားသွားနိုင်တာပဲကြည့်လို့ရေဘုဂုဆရာတော်ဖေးဒီငါ့ဒုံဘာတရား၅မျိုးနဲ့ဒီနဲ့ပြည်သုံးလို့သူများတဲ့သူမတွန်ကျိုးသွားနိုင်လို့ပန်းနဲ့ရောက်သွားပြီးဥပနိသေအမွေထူထောင်သွားနိုင်တာပဲအမွေချမ်းသာသွားနိုင်တာပဲဒီလူတွေဒါပြင်ခန့်ကျွတ်တွေတည်းလေဒီမှာဖျောက်ကိုယ်တွေမှာကြီးအရေးကြီးတဲ့အရေးကြီးလို့ဟောတော်မူတဲ့ဒီဒုံဘာတရား၅မျိုးနဲ့ဒီနဲ့ပြည်သုံးနေကြတဲ့ပုဂ္ဂိုလ်တွေဒီပုဂ္ဂိုလ်တွေဓာရိနဲ့လားဓာရိနဲ့လားတဲ့ပုဂ္ဂိုလ်တွေဓာရိဆိုတော့သောသာအနတ္တိပဲဖွင့်သွားပြီနော်ချွတ်ချော်တိမ်မစရာမရှိလွဲချော်စရာမရှိတိကျမှန်ကန်ပြီးတိကျမှန်ကန်ပေးကြပေါ့အထမ်းမြောက်မဲ့ဖရာရဇကားတော်သဘောကပေါက်ကြပါလားအဲဒါသို့တော်အဲ့သို့တော်ကအရေးရှိတယ်နော်မကြိုးစားလို့တော့မဖြစ်ဘူးပေါ့မကြိုးစားလို့တော့မဖြစ်ဘူးအမတန်ကိုကြိုးစားနိုင်မှာမအယူကြီးအေးချောက်အေးချောက်ချောက်ဒါကျူးသားဖို့သူကိုယ်တိုင်နဲ့ယူကြီးအေးချောက်အေးချောက်ချောက်ရှေ့နေစံပြကျူးသားပါကျူးသားပြသွားကြပြီလေဟုတ်ပါလားအဲ့တော့ခမကျူတွေကြတော့သူ့တော့အပင်ပန်းကြီးခံရမလို့ပါဘူးသူနည်းကိုမှီးပြီးကသူ့ရဲ့အပုံတသိမ့်ဖို့လို့ဒီပုံလုံးမီအောင်ကျူးသားနေကြမယ်ဆိုရင်သူ့လည်းတော်တပန်းငါလည်းတော်တပန်းတော်တပန်းနဲ့ဒီတမောင်တော့လက်ညှိုးထိုးလို့လွဲမှာမဟုတ်ဘူးနော်အဲဒီလိုဖြစ်အောင်ကျူးသားကြကမှာခမတို့ဒုံဘာတရား၅မျိုးနဲ့ဒီနဲ့ပြည်သုံးနေကြတဲ့ပုံကိုယ်တွေသဘောကပေါက်ကြလားအဲတည်တည်တည်တဲ့ဓာတ်လေးတွေပြောစရာလေးတွေပေါ်ပေါ်လာတယ်နော်အလုပ်တရားပဲပြောကြအောင်လို့မင်းကအာယုံချိန်မှာအာယုံမတက်ခင်နားတဲ့တရားဆရာတော်ဖြစ်ကုက္ကုဆာအကြောင်းဟောသွားတာခမ်းတို့တချို့ကအောက်ဆင်းဆင်းလာကြတယ်နော်အဲဘုန်းကြီးကအဘွားအကြောင်းကြီးဘွားကော်ဒီတာမှာဈဉ္ညာချောင်းနဲ့ဒီမှာတရားနိုင်တဲ့အကဲခတ်နေတာ
ဟိုဘောက်ကထွက်လာဒီဘောက်ကထွက်လာဒီလူတွေကိုတရားကောင်းလိုက်တာဒီနိဝရဏနဲ့ပတ်သက်ပြီးတော့ကိုကုသဟာအရေးကြီးဆုံးပဲကိုကုသနိဝရဏဆိုတော့ကမေတ္တာဖို့တာနေနိဝရဏဆိုတော့မေတ္တာဖို့တာပေါ့ကိုကုသဆိုတော့တရားကတော့ကာပြုပြီးသားအာဟုသူတဲ့ဆိုရင်လားလေတော့ကာမပြုရတဲ့မပြုရတဲ့ကုသူတဲ့ဆိုရင်လားလေတော့ကာပြုပြီးသားအာဟုသူတဲ့ဆိုရင်လားလေတော့ကာဟုတ်လားပြုပြီးသားအာဟုသူတဲ့လည်းဆိုရင်လေဒါလည်းတော့ကာပဲမပြုရတဲ့ကုသူတဲ့လည်းဆိုရင်လေဟောငါအရွယ်ကကြည်လာပြီဘာကုသူမှလည်းမရှိသေးအကုသူတို့တော့သူသောမိတာမနဲ့ပါလားဒါကုတ်ကုစလေကုတ်ကုစတရားကတော့ကတော့ကဆိုရင်ခေါင်းဆောင်ယူလိုက်ဒေါသရဲ့အဲခေါင်းဆောင်ကဒေါသဒေါသဖြင့်ဒေါကပရိဒေဝဒုက္ခဒေါမနတဥပါယတာဒီတရား၅ပါးကဒေါသရဲ့အချွေရံဖြစ်နေအချံရံဖြစ်နေပါသမဲတွေကိုတော့အာတဝလို့ခေါ်တယ်အာတဝတရားတွေလို့ခေါ်တယ်အဘောတရားတွေကဘုံဘဝထဲမှာမြုပ်အောင်မြုပ်အောင်လေသေးတဲ့တရားလေသေးတဲ့တရားအဘောလို့ခေါ်သည်ဒါပေမဲ့ခန်းကျိုးတို့တွေသည်အဝိဇ္ဇာပိစ္ဆာပုံညာမိတင်္ခါရကြောင့်မျောလာတဲ့ခန္ဓာမျောလာတဲ့ဘဝတွေဒီမှာမြုပ်ကြောင်းနေချပ်လို့ကြိုးစားနေရမယ်ဆိုရင်ဟုတ်လားရတဲ့တဲ့ဘဝလေးအမတမနဲ့နာပေဘူးလားမနာပါဘူးခင်ဗျာအဲမျောလာတဲ့ခိုင်လေးမှာနှိပ်ပြန်သောတောင်ကန့်တင်တယ်လို့ကန့်တင်တောင်တင်တဲ့အလုံးဝိပဿနာလို့မှတ်ခင်ချင်းမဖြစ်မနေအာထုဝါမှာသလောမိဒါပါအာထုစေခြင်းလက်ဖျက်ကိုရင်းကြီးအာထုဘုအာထုနီးနေတော့အပြည့်သောတာနာအပြည့်သောအမွေချမ်းထားကြတာကိုတာနာလို့ခေါ်သည်ဒီလိုသဘောပေါက်ထားပါအဲ့တော့အာတဝဆိုတော့ဘုံဘွားထဲမှာမြုပ်အောင်မျောအောင်လဲတဲ့တရားကိုအာတဝလို့ခေါ်သည်ဟုတ်ပလားဒါပြင်မျောလာတဲ့ဘွားလေးမင်းမျိုးနှစ်မျိုးအကောင်မှမသိပါပဲနဲ့ဘာမှတန်တော့ရူရလုံးကနေဘာမှရေးကြီးခွင်ကြီးလည်းမဟုတ်ပါပဲနဲ့စာဝနေကြီးတွေနဲ့ဟုတ်ပလားပြောလိုက်ဆိုလိုက်ကြားလိုက်ဒီလိုက်ပြည့်တယ်လွားလိုက်လောက်ကနေရမယ်ဆိုရင်အဲ့ဒါမြုပ်ကြောင်းနေတယ်ပဲမြုပ်ကြောင်းနေကျိုးတဲ့နောက်တခါစုံစုံမျိုးပေါ်မလာပေါ်လာမှာမဟုတ်တော့ဘူးတို့အပယ်လေးပါအမအမြင့်နေအင်္ဂါသဘောအနေကြပိသပုံကိုယ်တွေအတကြီးတက်လာတဲ့ဘဝကလေးအကျုံကျုံနဲ့တာနာအတွေးကျုံတွေ့နေတဲ့အလုံးမဆုံးမနေအားထုတ်ဖို့တစ်မျိုးတည်းပဲကြိုးတော်သည်ဟုတ်လားအဲ့တော့မျောလာတဲ့ခက်ကလေးမှာကန့်တက်တောင်းနေနှိပ်ပံတောင်းကန့်တင်တယ်လို့အာထုဝမယ်အခါထပ်ပြီးလာမြုပ်ကြောင်းနေပြန်ကျိုးစားနေကြမယ်ဆိုရင်ဒီလူလောက်ခင်ဗျားတို့လုံနာအားတာထူလာရှိပါမလားလားရှိပါပါဗျာအဲတို့အောင်မိထားကြတာမာဒါမှမဟုတ်လောကီထူလာအားတာကစောင်းနေချွတ်တယ်ရောမရှိမအပေမြောက်ဘူးတော့လူောက်ကြလို့မအပေမြောက်ဖဲကိုတရောအသည့်အောက်ကြနေမယ်ဆိုရင်အပေရဖို့ကသိကြပါဒါပေမဲ့အပေရအောင်တော့ခင်ဗျားတို့လောကီမှုတွေနဲ့လုံးထွေးပြီးကလာတတော်ကြီးနဲ့နှောင့်နှေးနေကြပါသေးနဲ့မဆုံးမမာလားဆုံးမမာလားအဲကုကုစကဆရာတော်ကြီးမနေ့ကဟောသွားလိုက်တာချက်ကောင်းမှလာတာတဲ့ဘယ်လိုခါလာတဲ့တေပေါက်သေးဝါမှတေတေပေါက်သေးဝါမှလာပြီတရားထုတ်တဲ့ခါမှလာပြီတကယ်ချက်ကောင်းမှနော်အိုနာတိဝေါဩကတွေကအိုနာတိနေဘက်ကလွတ်မဲ့လွတ်ဖို့လို့အထုတ်တဲ့ခါကြတမအော်ငါကတရားတော်အာထုနာပြုထားတဲ့အကုသိုလ်နဲ့ထားတယ်မဟုတ်ဘူးဟာဟုတ်မှာဟုတ်ပါမလားဟောကိုကုစားဟုတ်ပါလားလာပြီတိဘောက်တိဘောက်ကျတော့လေဟိုးကုသိုလ်တော်စောပြီးဒီကရဘဝနေကုန်ချုံနေမှာသူကတိဘွားကကရနေတာကိုပရမသဘောမှာဖောက်ပြန်မှုနော်အကုသိုလ်အာယံကိုအာယံပြုပြီးကလာအကုသိုလ်တော်စောစောပြီးတော့ဘဝနေကုန်ချုံသွားမယ်အပေဒီပါပဲသူတော်ခမဲကျူတို့တတိထားပြီးကလာညာဘာဝပြီးကစစ်စင်းစားမှာကအမတန်ကုသိုလ်ရှင်ကြီးများတော်မတိဘောတိဘောရောက်တဲ့ကကုသိုလ်ကိုကုသိုလ်တော်စောပြီးကဘဝနေကုန်ချုံနေမှာခရင်လိုက်တာခမရတို့နာဘူးလားဗာပြီဟုတ်ပလားဖရာလက်တက်ကကောသလမင်းရဲ့တောင်ညာသံဒေဝီမဟိတိမိဖုရားကြီးမာလိကာဖရာတစုတစုလက်တပါတလူသားရှိအောင်မဟာအသီတ္တဒါနကုသိုလ်ရှင်ကြီးလူရတဲ့လူတဲ့လက်ကြည်တန်းလေယာမြေကောင်းနေဖရာကိုရမြကြီးအခါသာဝကနှစ်ပါးတွေအတိတိမဟာသာဝကရှိကြတဲ့ရဟနာတွေတဲ့ပဲအဲ့တော့တိတဲ့ကြည်ကြတဲ့လူရှိပါမလားရှိပါဗျာသို့သောသေဘောက်သေဝါရတွေကဘာမှစာမဖောက်လို့တဲ့အပြစ်ကလေးဝင်းပြီးကလာအာယုန်နဲ့ထင်လာတဲ့တွားရအဝိသိ9ရက်လူတို့ကြည်တယ်မလို့9ရက်ပေါ့နော်အဲ့တော့ငရဲသက်နဲ့9ရက်ဆိုရအခုချိန်ကြီးအောင်ခံလို့ကောင်းလို့နေမှာကြောက်စရာကောင်းလိုက်တာကြည်သင်အဲ့တော့တကယ်ဘုရားရှင်ဒီတက်တော်တညာဘုရားကိုရမကြီးလှူရတာလေယာမြေကောင်းဟော
နောက်ကအဲ့ကတသင်းချင်းကဘာသိပါရမီရှင်နေအဲ့ကဘာဘာရှင်သာရိပုတ္တရှင်မဂလန်တို့လှူရတာရှင်မကသရှင်နုရမတိအမှုရရဟနာတွေလှူရတာယဟနာရီတွေပဲလှူရတာနေ့တင်နေမြတ်လဲဆုံလှူကုန်လှူသင်္ကန်းလှူအလှူကမပြတ်ဘူးပေါ့တသလုံးလှူလာတာပဲသို့တော်သေးပေါ့သေးဝါမှာဘာမှစာမဖော်တော့တဲ့အပြစ်ကလေးကဝင်ပြီးတယ်လားသေးပေါ့သေးဝါမှာဝင်ပြီးတော့နေရာယူလိုက်တာဟိုကုသိုလ်ကြီးတွေကနောက်ဆုံးပေးနေရတာနော်သေးပေါ့သေးဝါမှာကပ်ပြီးတော့ထားမြောက်တဲ့ဒီဟိုအာကုသိုလ်စိတ်ကလေးကဝင်ကြိုးပေးခွင့်သာသွားတယ်အဲ့ဒါဆရာတော်ဘေးဥပမာပါပေးသွားတယ်နော်အဲ့တော့အငှားနွားကြောင့်သာကဟိုညနေချိန်တိုင်းတော့ဟိုနွားချန်နဲ့နွားပိုက်ရဲ့ချန်နွားချန်နဲ့နွားတွေကိုသွင်းတဲ့အခါမှာသူအိမ်ပြန်မှုတွေအရေးကြီးသူအိမ်ပြန်မှုအရေးကြီးနေတယ်ရိုက်ပုတ်မောက်ပြီးတကားလာသွင်းလိုက်တော့ဟုတ်လားအရိုက်မခိုင်းတဲ့နဗျူတွေနဲ့တန်တွေကတော့တုတ်ခွေပြီးတော့ဝင်သွားကြတော့ဟိုချန်ရဲ့ထိတ်မှာဥမာရောက်သွားကြဗေးမှာပေါ့နှုတ်ဦးကြီးတွေနှစ်ဘင်းကြီးတို့အာမမရှိတာပဲရိုက်တယ်အနာခံရမှာပေါ့ဟုတ်လားဘယ်လိုကြက်တဲ့ကြာနေတုံလုံးချီချင်းနဲ့ဖြည်းဖြည်းလေးသွားနေတော့သူတို့ခွန်အားကြီးတော့သွားနိုင်ပါကိုနောက်ဆုံးမှဝင်ရသဘောအဲနှုတ်နှစ်ပိကြီးတွေနောက်ဆုံးမှဝင်ရပြီးတော့နောက်ဆုံးမှလည်းသူတို့လည်းဝင်ပြီးတော့နွားလည်းကုန်သွားတော့ခြံတကားပိတ်ပြီးကလာနွားเจ้าကအိမ်ပြန်ကဲနောက်တစ်မိနစ်နွားเจ้าမို့လာတော့ခြံတကားဖွင့်တော့ဘယ်နွားတွေရင်ထုတ်ခွင့်ရမလဲနှုတ်ကြီးတွေနှစ်ပိကြီးတွေအားတော့ရှိပါကလားရှိပါဘူးမရှိပေမဲ့လည်းသူတို့မှအရင်မထွက်ပါပဲနဲ့ဟိုနှပြိုးနှစ်တန်တွေကသူတို့ခုံကြော်ပြီးကလာမထွက်နိုင်ဘူးအဲ့ဒီဥပမာကဲတော့ပဲဘာဖြစ်လို့နှုတ်ဦးနေပြီးအရင်ထွက်ခွင့်ရခြံဝမှာအိတ်ခွင့်ရလို့ဒီမှာလည်းမလို့သေပေါက်သေးဝမှာအာဟုသူကအပြစ်မကြီးညောက်လဲအာမရှိညောက်လဲဝင်ပြီးကနေရာယူလိုက်တာအဲဒုတိယဘဘသူအရင်ထွက်ခွင့်ရသွားတယ်ဟိုမှာအာသရိတဒါနကုသိုလ်ကြီးတွေကအာချိအာဘယ်ကြီးနေကလားအဲဒီအာဟုသူသေးသေးလေးကိုမကြော်လွှားနိုင်ဘူးဒီလိုကြီးဒါမှမဟုတ်သေပေါက်သေးဝမှာသော်၎င်းတရားဓမ္မအထုတ်တဲ့ခါမှာသော်လည်းကောင်းလာတတ်တာဒါကုက္ကဆာရဲ့သဘောတွေဟုတ်ပါလားတချို့ကုက္ကဆာတွေများနေတာနဲ့တရားဓမ္မတရားအထုတ်တာရှေ့မတို့နေတယ်အများကြီးပဲနော်ဒါပေမဲ့သို့တော်ဆရာတော်ဘုရားရဲ့ဤပြီးကောင်းလေတာနော်အဲ့တော့ကုက္ကဆာဆိုပေမဲ့တရားကတော့ကပဲတဲ့အဲ့တော့သရောသစိတ်တဝါသရောသစိတ်တန်းနေပဇာနာတိဒေါသစိတ်ကလေးပေါ်တယ်ဒေါသစိတ်လေးပေါ်တယ်လို့ရှုဟုတ်ပါလားသူလည်းရှုကံပေါ်တာပဲသူလည်းရှုကံပေါ်တာပဲကိုကိုစားပေါ်လို့ကြောက်မှလားမရှုရမရှုမိမှာကြောက်ရမှာလားတပိသင်္ခါရအနိစ္စရမလွန်တဲ့တရားလေဒါလေးကိုခင်ဗျားတို့သဘောပေါက်ထားသမှာကျက်ကောင်းမှအိပ်ပါတိကောမမေ့သေးနဲ့ပြန်လာတာပဲနော်အိပ်လာသမှာပပရှုသမှာဘယ်သူကခေါ်တာပါလဲကိုကိုစားကခေါ်တာဘယ်သူကခေါ်တာပါလဲကိုကိုစားဆိုတဲ့တရားကိုတခါလည်းတော့ကပဲတော့ကကိုခန္ဓာဖို့ပါရင်သင်္ခါရတဲ့ခန္ဓာတောကကိုခန္ဓာဖွဲ့ပါဆိုရင်အဲစေတသိက်ကလေးပဲစေတသိက်မှန်သလားခန္ဓာဖွဲ့ပါဆိုရင်သင်္ခါရခန္ဓာပဲခန္ဓာမှရင်ဟုတ်လားပင်စက်ခန္ဓာအနိစ္စပဲအနိစ္စပြမယ်ပေါ်တရားတွေပေါ်တာပဲဒီလိုတွေဆက်ဆက်ပြီးကနားလည်လိုက်မယ်ဆိုရင်ကိုကိုစားပေါ်လာကြောက်မှလားဖြစ်ပျက်ကိုမရှိမှမှကြောက်မှလားကိုကိုစားဆိုညာလို့လဲဒါကပုံစံတာကိုကိုစားပြရတော့အပြည့်တော်ယတိပြလှိနံဓာတ်တွေမှတ်ထားလိုက်ပုံကျင်တဲ့ပုံစံပြအပြက်ပြမယ်တရားတွေတွေပဲသို့သောကုက္ကုစပုံစံနဲ့ပြက်ပြမယ်ဟုတ်ပါလားဌိနမိတ်ရပုံစံနဲ့ပြက်ပြမယ်ဟုတ်ပါလားကာမတဏဖြစ်နေပြက်ပြမယ်ဒီလိုလေးအဲ့တော့အိတ်ချမှုလူကဌိနမိတ်ရဖြစ်ဌိနဌိနမိတ်ရပုံစံနဲ့ပြက်ပြမယ်ပုံစံနာပြတာပြက်ွက်ကအပြက်ဖဲဒီလိုလေးခင်ဗျညံပိုင်းနေရတယ်ဒါမို့အတိပိုင်းမှာအလုတ်ပိုင်းတာတဘောကပေါက်ကြလားမှန်ပါဗျာအတော်သဘောပါသွားပြီနော်မှန်ပါဗျာတဲ့ပုံစံပြားတယ်ကိုခင်ဗျားတို့မလိုက်နဲ့ပြောက်ကွက်ပေါ့ညံဆိုင်တာပေါ်ကျင်တဲ့ပုံစံအပြက်ပြမဲ့တရားတွေပေါ်တော့ပေါ်မှာကြီးတယ်ပဲသူကိုကိုစားနာမည်ထွက်လာကိုစားဆိုဆိုင်မှုနာမည်ဆွဲပြီးတော့ထွက်လာလားဌိနမိတ်တယ်လို့ဆွဲပြီးတော့နာမည်နဲ့ထွက်လာလားအပြက်ပြမဲ့တရားတွေကြီးတယ်ပဲပေါ်လိမ့်မဲ့သဗ္ဗေသင်္ခါရအနိစ္စတရားကြီးတယ်ပဲတပိသင်္ခါရကုက္ကုစာတိဌိနာမိတာတွေကြိုက်တဲ့သင်္ခါရဘောပါအနိစ္စပြမယ်အနိစ္စပြရင်တော့ပေါ်လာကြီးတယ်ပဲဒီလိုအမေ့ထားပါဒါပေါ်သာဟုဆရာတော်ဘုရားကြီးကပေါ်တာမကြောက်ပါနဲ့မရှိမှမှကြောက်ပါချုပ်မိရင်ကိုယ်ညာအောက်မှာပြင်ကုက္ကုစာလို့မတွေ့ရောအပြက်ပဲတွေ့ရမှာပါပဲအပြက်တွေ့ဝိပဿနာကဖြစ်သွားပြီ
ကိုကိုစားကိုပယ်နိုင်သွားပြီညံနဲ့ပယ်တာညံနဲ့ပယ်တာညံနဲ့ပယ်တော့ပယ်နိုင်သွားတာကကိုကိုစားသူ့ခေါင်းဆောင်ကဒေါသဒေါသမိသားပါအဲ့တော့ဒေါသပယ်နိုင်မှာတော့နောက်လေသောကပတိတဝါနဲ့ထားမြောက်ပါအောင်မလားမမြောက်ဘူးဒီအာပဝါတဲ့တွေချုပ်မနေဘူးလားဟောအာပဝါနေတော့တာသင်္ခါရအာပဝါနေတော့တာအဝိဇ္ဇာနေတော့တော့အဝိဇ္ဇာလည်းချုပ်ပြီဘောအဝိဇ္ဇာမှချုပ်နေမှာတော့ဟုတ်လားအဝိဇ္ဇာနေတော့တာသင်္ခါရနေတော့တော့တမှုတရားတိတ္တာသိနေပါပြီဘယ်လိုမှမဟုတ်ရင်ခမတို့မရှိမိလို့ရင်ဟောတောကဒါကိုကုသရဲ့တောကပဲနော်တောကဆိုရင်ဒေါသပရိဒေဝအဲ့ဒါတွေကမလာမလာလာမလာဒါတွေကအာသောတရားတွေအာသောတမှုတရားအဝိဇ္ဇာတမှုတရားအာသောလိုက်အဝိဇ္ဇာကလာမှာအဝိဇ္ဇာသင်္ခါရကကံမြောက်မှာကံမြောက်ရင်ငရဲ့ပင်ပေါက်မှာဒါမရှုရင်အမတန်အပြစ်ကြီးသည်ချူရတဲ့ခရတဲ့အမတန်အကျိုးများသည်ဒီလိုဘောပေါက်ထားပါဒါမှမရှိကောင်းတဲ့တရားနိဗ္ဗာန်ပရမတ်မှလည်းမရှိကောင်းတဲ့တရားအခြားမရှိနိဗ္ဗာန်ပရမတ်မှနိဗ္ဗာန်ကတော့ရှုရမယ့်အမျိုးမှမဟုတ်တော့အာယုပြုရမယ့်အမျိုးကိုဒီလိုမေးထားပါဒါပြင်ခရတို့မရှိကောင်းတဲ့တရားလောကီတဲ့ဟုတ်ပလားကိုယ်တဏ္ဍမဘောဂျနဘောပဲအခုလုံးရှုရမယ့်တရားကြီးတွေပဲမရှိကောင်းတဲ့တရားဇိုးစင်းများမပေါ်နိုင်တဲ့ပုံစံကိုခင်ဗျားတို့လိုက်တော့ညံရောင်းနေလို့မဖြစ်ပါဘူးပုံစံနာပြတယ်ပြတ်ကွက်ကွက်အပြက်ကြီးတယ်ပဲအပြက်မှလွဲပြီးတော့တခြားဘာမှထွင်ပြီးတယ်ကလားထူးခြားပြီးတော့မပြနိုင်ဒါတွေတခြားမှာတော့ကုတ်ကုတ်စပုံစံနဲ့ပြက်ပြမယ်ထိတမိတ်တာပုံစံနဲ့ပြက်ပြမယ်ဝိသီးကိစ္စပုံစံနဲ့ပြက်ပြမယ်ပုံစံနာပြတယ်ပြတ်ကွက်ကတသားတယ်ပဲတဲ့ပြက်ကွက်ကိုပါညံဆိုင်တာဟုတ်ပလားကိုကုဆိုင်တော့လိုက်မြင်နေမင်းအပြက်ပဲဝီစီကိတဲ့တော့လိုက်မြင်နေမင်းအပြက်ပဲသီနာမိတ်တဲ့တော့လိုက်မြင်မင်းအပြက်ပဲသူလိုမိတ်ထားပါဟုတ်ပလားဒါမှမဟုတ်နောက်ဆုံးကျဘုရားကိုရမကြီးကဘာမှတော့မမာတော့ဘူးဟာနာဒါနေဘေကွေအာမန္တရမြီရောဝေယဓမ္မသင်္ခါရအပမဒိနာသံမာရိဒါဒါဘုရားကိုရမနောက်ဆုံးပစ္စည်းမဝဆနာလို့ခေါ်တယ်နောက်ဆုံးစကားလေးနောက်ဆုံးစကားကသင်္ခါရတရားမှန်ပြတ်တတ်သေးအဲ့ဒါမမေ့နဲ့ဟေးတတိပြည့်အပြက်ကိုမမေ့နဲ့ဟေးအပြက်မမေ့လို့ရင်ခမရီမှာနောက်တဲ့ပြက်ကြောင်းနေမပေါ်တော့ဘူးဘောမပြက်တဲ့နိဗ္ဗာန်ကြီးကညံဝမှာရောက်လာမှာတတိကအားဖြင့်အာယုန်ပြီးပြီးသားဖြစ်သွားမှာဘောဟုတ်ပလားဒါပေမဲ့အပြက်နေဘက်ကလွန်မြောက်အားထုတ်နေမှာမမပြက်တဲ့နိဗ္ဗာန်ကြောင်းနေမလို့အောင်မေတာပါအဲ့တော့ဆရာတော်ဘုရားအပြည့်မင်းအောင်ရှိရတ္ထဗုဒ္ဓညံအပြည့်ကိုမောအောင်ယူနေပြီနာညံအဲ့ဒီအပြည့်ဒီသုံးသောအောင်ယူဟောတောတပါတိမညံဒလုံးမိတာပါဟောအာယုံဘက်ကဟုတ်လားဖြစ်ပြမင်းအောင်ယူရတ္ထဗုဒ္ဓညံဖြစ်ပြမောအောင်ယူနေပြီနာညံအဲ့ဖြစ်ပြဒီသုံးသောအောင်ယူတောတပါတိမညံအာယုံဘက်ကမဖြစ်မပြတဲ့နိဗ္ဗာန်အာရမဏိကဘက်ကတောတပါတိမညံဒါကြတော့ခဲ့ဒိဋ္ဌိနဲ့ဝီစီကိတာအပေကြီးတော့မြင်အပေမျိုးတွေကဟောနောက်တော့ဘယ်တော့မှပေါက်ခွင့်မရတော့ဘဲနဲ့တန်တရာနဲ့မြပါလာတဲ့အကုသိုလ်တွေအကုန်လုံးဟောဒီကံခေါင်းဆောင်ဒိဋ္ဌိမှချုပ်ပြက်သွားမှာပေါ့ပဲတဲ့ပေါက်ခွင့်မရတော့ဘဲနဲ့ချုပ်နေမှာပေါ့ပဲနောက်လည်းဖြစ်တဲ့အကုသိုလ်ကံတွေသူစူးစောင်းတဲ့အကုသိုလ်ကံတွေအဟောင်းနေသေးတယ်အကုန်လုံးဟောဒီကံနောက်ဆရာတော်ဘိတ်မင်းကတမ္မတာတိကလူသားဘုံကြီးဥပမာထည့်ပြောသွားတယ်နော်တမဒာတိကလူပသူလူသားဘုရားဆိုတာလူမိုက်ကဘုရားတဲ့ကလာမိုက်နေတာပဲဟုတ်လားရာဇဝီပြီးမှရေဘိမင်တာတိုင်းမြှောက်ချိုးတဲ့ရာဇဝီပြီးမှအရာလေးမျက်နှာခိုးစားတယ်ငါအရာတစ်မျက်နှာတစ်မျက်နှာခိုးစား900 900တောက်ကြနေရထထကြွနေရတာကိုအဲ့တော့အရာလေးမျက်နှာဆိုရင်တစ်မျက်နှာ900 900လေး2000အဲ့ထဲကသူကတစ်ဖွဲ့တည်းက100အဲ့တော့တောင်းကြံတော့အာကြီးတော့တိုင်းပြည်မှာခံနေတော့လူတုကမခံနေတော့ဟိတ္တငါတက်ပြော်អော်ကြတော့ဘယင်ကတတ်တော်နာဘုလူလူပေကအကုန်မှန်းသေးပေါ့စစ်တပ်အကြီးကျယ်ဝိုင်းဖာတော့အကုန်မှီးတာပေါ့မှီးတော့သူ့ရိုးနဲ့သူ့ထိုးမှာပဲဆိုတော့ဒီလူတွေကိုအကုန်လန်းသားရမှာအဲ့တော့ခိုးသားဘုရားတွေခေါ်မင်းတို့တပည့်တွေမင်းတို့သားမင်းတို့အပြစ်ကလူငင်းချမ်းသာကိုပေးမယ်ဖေးတက်ရပါမလဲတပည့်တွေတသက်လွတ်လည်တွေ့လာတဲ့သို့သူကောင်းမဲ့ဟုတ်လားအဖေါ်ပြင်းနဲ့လဲရွဲ့လဲတပည့်တွေဘယ်သူဘယ်ဆရာကတတ်ရမလဲပေါ့ဒီလိုတွေနောက်တော့လက်ထဘိုးတွေလက်ထဘိုးလည်းမတတ်ရဘူးဟာတပည့်တွေလည်းမတတ်ရဘူးလုပ်ဖို့ကံမဲ့တွေကို
နောက်ပဲသုံးတဲ့တခါလဲတယောက်မေးတယောက်မင်းနဲ့တယောက်မှမတရားဘူးနောက်ဆုံးသူ့လည်းရောက်လာတယ်မင်းအဲ့လိုတတ်မလားမင်းတိုင်မင်းမင်းကိုအသက်ချမ်းသာဖို့ပေးမဟာတတ်မယ်ဒီလိုကိုတတ်လိုက်တာလေတရက်တည်းနဲ့2000တယောက်ရောတွေ့ထားနော်တဲ့ဒီကောင်းကြီးလူသားကောင်းတယ်ဆိုတော့အာနာဘဂဝတခန်းနေ့တင်နေမြတ်တတ်မိတ်ကြတဲ့လူတတ်လိုက်တာတရက်တည်းကို5ယောက်6ယောက်9ယောက်5ယောက်6ယောက်9ယောက်အဲ့တော့တရက်ကို5ယောက်နှုန်းမှာဖြန်းဖြာခြင်းထားပါဦးတလဆိုရင်150တနည်းဆိုရင်1800 50နဲ့5နဲ့တတာနှစ်ပေါင်း50ဆိုရင်900နှစ်ပေါင်း50ဆိုရင်900 5နှစ်က900 900နဲ့သူတရားထက်တတဲ့2000နဲ့ပေါင်း2000တရားရောနဲ့ပေါင်းတသိန်းရောကြည်တန်းတတ်လိုက်တာလေနော်လူတတ်တဲ့တတိယဆန်တတ်တဲ့အပြစ်ကြီးတယ်တခုတဝက်ပဲဖြစ်လင်ကတတိယဆန်တတ်တဲ့အပြစ်ကြီးတယ်ရသောသောသတ္တပဲဖြစ်လို့ကတိဋ္ဌာန်သတ္တရအပြစ်ကြီးတယ်။သို့သောရှင်သာရိပုတ္တရာကိုရောကြီးရဲ့တစ္ဆာတရားနာကြလေရတော့တတ်မဲ့တောင်မှစိုက်မသွားဘူးနော်သို့သောစိုက်လို့နီးနီးအဲအဲ့လားတိခါရုပိကညာတွေအနုလောမညာတွေအောင်ရောက်သွားတော့အနုလောမညာပြီးရင်ကိုတဘူသောတပတိမညာဒလူလာတော့မှာကိုဝီထိပိုင်းတော့ပဲကျန်တော့လေအဲအဲ့လောက်လေအဲ့လောက်လေရောက်လိုက်တော့ဟုတ်ဘဘဘသံသရာကရံညှို့ဖွက်လိုက်တဲ့ဘလူမကတော့ရောက်သောခိုးသားလို့ရှင်သာရိပုတ္တရာကိုလိုက်ပုတ်ပြီးတော့အပြန်ဘဝဘဝသံသရာကရံညှို့ဖွက်လိုက်တဲ့ဘလူမကတော့ရောက်သောဖွေးတော့နောမရောက်သောခိုးသားတဲ့တော့နေရာတွင်သိပြီမလဲညံလက်ရှိနေညံတန်းလန်းလက်ရှိနေဘဝဒီကိုညွတ်တော့အဲတုတ်တိတာနတ်ပြည်မရောက်တော့တပန်းကတီအောက်ကိုတွားပြီပေါ့အကုန်ဟောတိကံယဟန်နေတော့မအောင်အောင်ယူရတယ်နော်တတလူလူသားလာတဲ့လူသားပုံသိပြီးတဲ့ဆိုဘုရားကအပြည့်လွှတ်လျှောက်ကြတာပေါ့ခုဘယ်ပုံဘယ်ဌာနရောက်နေလဲဘုရားသူတို့ကြားရလိမ့်မယ်လို့မျောလင့်ထားတာကဘယ်ငရေမှာရောက်နေပြီအဲ့လိုကြားမယ်ထင်တာကိုဘုရားဆိုတော့သိပြီးသားပေါ့တုတ်တိတဲ့နတ်ပြည်ရောက်နေပြီဆိုတော့မယုံကြဘူးပေါ့ကြည်တန်းဘုရားကတခါတည်းတလောက်တပည့်သားရင်နေဖြစ်နေပြီးတော့မှဘယ်တော့မှလည်းတန်တရားမပွားဘူးတဲ့ဘုရားစကားကိုဒီဓမ္မဓာတိကလူသားပုံနေကြတော့အဲတန်တရားဖြေကုန်ညာတဲ့မြတ်စွာဘုရားဘယ်လိုလုပ်ပြီးတကယ်တသလုံးလူသားလာတဲ့လူသားပုတ်ဘယ်လိုလုပ်ပြီးတော့နှက်ပြီးရောက်နေတယ်လဲဘုရားအေးငါဣဒ္ဓတော်သာရိပုတ္တရာတရားနားလေရသာရိပုတ္တရာခေါ်တဲ့တရားနားကြလေရတဲ့ဟေးဟာတရားလေးနားတကမဖြစ်သလောက်ကလေးသူတသလုံးပြုလိုက်တဲ့အကုသူရနေရမှာမဟုတ်လားအေးငါဘုရားတရားကိုနေတယ်များတယ်မင်းတို့ပမာဏကိုမရည်တွဲကြနေတဲ့အကျိုးမဲ့ပုံပေါင်းများစွာဘယ်လိုပင်ပါနေကြသော်လဲအဲ့ဒါတကအရေးမပါဘူးအကျိုးရတဲ့သစ္စာတည်းမှာတလုံးတပါးတာတကားတာတပိုက်နာကြားလဲရုံများနဲ့အဲဒီအပြစ်တွေအကုန်ဟောတိကဖြစ်နေနေသလုံးမိတာပါအဲ့တော့ခမဲဒီမှာတဝိုင်းနာနေရပါပြီတဝိုင်းနာနေရပါပြီသစ္စာတရားတွေပဲဒါပေမဲ့ကျေရိုးချင်းမဟုတ်ဘူးဆရာတော်ဖျားကြီးကဖုန်းတို့ဟောတဲ့သစ္စာတရားမျိုးကိုတဲ့ထက်တော့နာကြားဘူးလို့ထက်တော့အာထုဘူးမဲ့ဆိုရင်ဘယ်နည်းနဲ့မှအသေးမဆိုးနိုင်ဘူးဆိုပဲဒါယဟန္တာကိုရမကြီးအာမခံထားတာနော်ဖုန်းတို့ဟောကြားဆုံးမတဲ့သစ္စာတရားမျိုးကိုထက်တော့နာကြဘူးလို့ထက်တော့အာထုဘူးမသိဘယ်နည်းနဲ့မှအသေးမဆိုးနိုင်ဘူးဆိုပဲဒါပေခမရထက်တော့လို့နာနေရလားတဝါကြီးကိုနာနေရသလားအေးဘာခမရဟိုဘာအငယ်သာရှိတယ်လေဘာမအငယ်သာမရှိဘူးကတိမမလည်းဘူးသာမရှိဘူးဒီလိုမိထားပါတော့သစ္စာတရားအာမန်တရားမဟုတ်သစ္စာတရားသစ္စာတရားတော့ထက်မြက်တဲ့တရားအချာမကြီးသစ္စာတရားတော့တကိုးကြီးတာအချာမကြီးဒါလို့နားလည်ထားပါအဲ့တော့ဓမ္မဘုရားကိုရမေးကြအမတန်တကိုးကြီးတဲ့သစ္စာတရားအမတန်အကျိုးကြီးတဲ့သစ္စာတရားအမတန်အာနိသင်ထက်မြက်သောသစ္စာတရားချစ်သားအနန္တမင်းဆွေမျိုးညာတကားတဲ့အစစ်ကျင်နာသဏ္ဍန်သစ္စာသိအောင်ဟောပြပါကွာထက်ခါထက်ခါမာသည်မပြတ်မပြတ်မာသည်ကြိုးကြကြိုးကြတော့မဟုတ်ဘူးနော်နောက်တကပထမဝါမှာမိဂတော်မှာဖះကုရမေးဝါသူဝါကတော့ဟောပင်သဝကိငါဦးရဟန်းနေဖြစ်ကုန်ကြရဟန္တာတွေဖြစ်ကုန်ကြပြီနော်နောက်ကရသတ္တိသာအမှုကြီးတော့ဟောငါကျင်းနဲ့ငါငါတဲ့နဲ့ငါရောက်တပည့်ပင်သဝကိငါဦးရဲ့ရသတ္တိသာအမှုကြီးတဲ့ငါငါတဲ့နဲ့ငါရောက်ပေါင်းလိုက်တော့60ဖះနဲ့ပေါင်းလိုက်တော့60တပါလောကထဲမှာပထမဝါမှာ60နဲ့တပါရဟန္တာတွေထွန်းကားလာပါပြီဝါလဲကြို့ရဘုရားကိုရမြတ်ဘဝရဏပြုပြီကလားจิตာယံတို့တဲ့ကြောင်းညမဲ့မနေကြနဲ့တဲ့ညံ့မြတ်တော့မှာခိတ္တတာတိန်တလာမြူပါရှတဲ့ပုံကိုယ်နေနာကုန်ကြိတ်ကုန်လိုက်မဲတဲ့
တကြောင်လူသောခိကိုနှစ်ပါးလည်းမကျိုးမသွားကြနဲ့တကြောင်လူသောခိကိုတစ်ပါးပဲကြွားငါဖះသုံးပါတဲ့တိဇာတဲ့လှည့်ပြီးတော့ဝေငါကြတိုက်ကြွေးကြဟောပြပြောကြသုံးပါကြတာနာပြီဝေပန်းတော့တာနာပြီခွဲတန်းချက်တော့လွှတ်တော်မူလားငါဖះကိုတဲ့နဲ့ဥရုဝလာတော့ကြွပေးကြလားရသိညင်တော်ရှင်တော်ကတော့တော့ကဲချုံမဲဒီလူတွေတပည့်တွေလည်းတောင်းခွဲပေးတယ်တိဇာတဲ့ဟောဖို့ကိုယ်တော်နဲ့တိဇာတဲ့ဟောဖို့ဥရုဝလာတော့ဥရုဝလာတော့ကြွသည်တလူတွေဒါမို့တစ္ဆာတဲ့နဲ့တွေ့ကြုံဆုံးသီးပြီးကရပြီဆိုတော့ကဖះနဲ့တွေ့တဲ့တစ္ဆာတဲ့ကနားကြတော့ဟောရသေးကြီးနောက်ရှင်တစ်ထောင်လဲကျွတ်တန်းဝင်သွားတာပဲအဲ့ဒီကရှင်ဗေလာထသီတာမထေကြီးဆိုတာကြီးတော်အနန္ဒရဲ့ဥပိ္ပေဘောအဲ့ဒီလူတွေဒါမို့တစ္ဆာတဲ့လောက်တကိုးကြီးတာအချားမကြီးတစ္ဆာတဲ့လောက်ကျိုးကြီးတာအချားမကြီးအဲ့တစ္ဆာတဲ့ကဆိုတာအပြည့်မြောင်အထုံနေဒီမှာမေဃတစ္ဆာလောကီမေဃတစ္ဆာကိုယ်တန်းနာမှာဂိမ်းမိသားပဲဒီကုကုစားပေါ်လို့ကြောက်ရမှာလားမရှုမိမှာခဏကြောက်ရမှာလားကြိုက်တော့ပေါ်ပါတဲ့ရှုခံနေကြီးတယ်ပဲယတိပြတ်ဆုံးပြည့်ရချထားပါအိဘာတိကောဂျက်ကောင်မှမမေ့ပါသင်နဲ့အကုန်လုံးသားပြီတင်တာအနိစ္စတွေကမလွတ်နိုင်တဲ့တရားတွေပါအပြက်အဖြစ်နဲ့ပြကျင်လို့ပေါ်လာတဲ့တရားတွေပါသူ့သောပုံစံနာပြမယ်ကုကုစားပုံစံနဲ့အပြက်ပြမယ်ဝိသိကိတာပုံစံနဲ့ပြက်ပြမယ်တိနာပိဒါတိနာမိဒါပုံစံနဲ့ပြက်ပြမယ်ပုံစံပြက်ကြိုက်တဲ့ပုံစံနဲ့ပြအပြက်ကြီးတယ်ပဲသဘောကပေါက်သဘောကပေါက်ကြပါလားအေးအမြဲတမ်းသဘောပါတဲ့တရားအဲ့တော့တလူဒီခင်ဗျားတို့ပြက်ပြက်သားသားဟုတ်ပလားရေးရေးရင်းရင်းနဲ့သဘောသဘောဝါကြကြဟောကြထားတဲ့သစ္စာတည်းမျိုးနာကြခွင့်ရထားတဲ့ခင်ဗျားကျိုးတို့တွေသည်ဘယ်လိုပြီးကလာမရှုတတ်တယ်ရှိမယ်တယ်ပေါ်နေတော့ဒီအပြက်ပြမယ်တရားတွေပဲမိဖြစ်ပြပဲဖြစ်ပြပဲမိဖြစ်ပြပဲသုံးဖြည့်ကြရတာထိုင်ရပြတော့ထိုင်ပြတော့သုံးဖြည့်ကြရခြာနေလွယ်သားမရှိဘူးရှင်းတော့ရှင်းကြလားရှင်းပါပါအေးဒါပေမဲ့ကိုယ်ကစားဖို့လို့ကိုယ်ကစားကြောက်ရမှာလားဟုတ်လားဒီမရှုမိမညာခင်ဗျားတို့မရောက်မှာကြောက်ရမှာတလားဒါပေါ်တာကမကြောက်ပါဘူးနဲ့မရှုမိမှာကြောက်ပါရှုမိလို့ရှင်အပြက်ပြမှာပါပဲကျူပြီးတဲ့တံပိုးကဟုတ်လားပေါ်လာတဲ့ကိုကိုစားကအနေစားကျူတဲ့ညာကမဲကတင်းနေတာကအာသွာဟုတ်လားနောက်ခရမလာမကနေတော့တာအဲရှုတဲ့အစ်သားလေးပါကတပြိုင်နေတဲ့တပြိုင်နေတဲ့စိုက်သွားတာပဲတို့တစ်ချက်ကိုတော့လေးချက်ပြတဲ့တရားခမရတဲ့ကျူတလက်ကျက်တဲ့ကောင်တစ်ချက်ခုလို့နှစ်ချက်ပြရင်တော့မှခမလုံကြီးလုံးတို့မှအပြေးလွတ်လုံနေကြသေးတာပဲသူတို့ကောင်းတရားသူတို့ကောင်းစားအရှုံးနဲ့နေမှမရှိတော့လို့အမြလုံးလုံးထွက်တယ်လို့ကလေးတိကြရေးရတဲ့အလုပ်ကြီးကိုဖဲ့တွေကြောင့်မခရတော့မုံမရဲတဲ့အမလို့နိုင်ရှိရမယ်လေအမတန်တိကြရေးရတဲ့လို့ဟိုတော့ကမဆလာလက်တွေကဟုတ်လားရေးရတိကြတဲ့နေကြကိုစိုက်ပါထိုးထားတဲ့အပြန်တသိမ့်မကပို့တော့တိကြတဲ့လို့ဟိုနေကြကဘိုးကောင်းမှရမှာနော်ဟုတ်ပလားဘိုးမကောင်းရင်ခရတော့နေကြရွက်တဲ့ညှို့ပြီးကလာအစီမကြရင်အဖြုံးဖြစ်တယ်ဖြစ်ကုန်ရင်အလားသာရှုံမှာဟုတ်လားဈေးရိတ်ချုံတာတမျိုးလောကခုံဒီလောကချုံတာတမျိုးတပုံဒီလောကလောကုတ်တာလောကအရှုံးနဲ့နေမှာမရှိတော့အမြဲလုံးလို့ထွက်တယ်လို့တိုက်တာပေါ်ပါသေးအပြက်ပြမဲ့တရားတွေလည်းပဲသုံးပြည့်ကျဲချတာကိုယ်ကစားပဲပေါ်ပေါ်ဝိသိကိတာပဲပေါ်ပေါ်ကာမိသန္တာပဲပေါ်ပေါ်ဗျာပါရပဲနိဝရဏပေါ်တိုက်တာပေါ်ပါသေးအပြက်တွေပဲရအပြက်ပြမဲ့တရားတွေပဲတဘောကပေါ့ကြပါလားเออโหธรรมดาฎิกลูซะบုံเนี่ยอบုံตะเถิงเราอบုံตะเถิงมันตะบုံไม้ตะบုံไม้ลงជីพี่ดาปกโตเตี่ยวมามาปาบูครับเชิญขอเชิญญาบล่ะครับแต่เป็นขันธ์มาปัดปอญนาบ่เวปอลินาก็อเป็ชุอามาก็แม่ถูกป่ะだเป็นอเป็ก็ทุกข์ติสาชุเรญญาก็แม่ก็ติสาตีนี่ละก็ตะมุติติสานอกขันธ์มาละมาก็นิโรธติสาเชิญขอเชิญญาบล่ะครับแกเชิญในทีวิญญาณนี่เป็นเนี่ยดอจะบ่าวซู